2564ခုနှစ်မြန်မာနှစ်1382ခုနှစ်တကူလဇန်4ရက်ခရစ်နှစ်2022ခုနှစ်အေပြီလ15ရက်ဇာတာပတိနေ့ညနေ6:00နဲ့6မိနစ်အချိန်ခါမှာဒီနေ့သတိပဋ္ဌာန်သင်တန်းကိုစတင်ပြီးတော့ဖွင့်လှစ်ပါတယ်သတိပဋ္ဌာန်သင်တန်းကိုစတင်ပြီးတော့လေ့လာသင်ကြားခြင်းမပြုမိမှာဘုရားရှင်ကိုရောမြတ်ကြီးဟောတော်မူအပ်တဲ့သတိပဋ္ဌာန်တုတ်ကြီးရဲ့ဤတန်းမှာအချင်းဥဒေသကိုပါဠိမြန်မာနှစ်ဘာသာဖြင့်ရွတ်ဖတ်ပူဇော်ပေးပါမယ်။တဏ္ဍသူတဏ္ဍသားမြတ်ကဘုရားရှင်ကိုရောမြတ်ကြီးကုရုတိုင်ကမ္မတဓမ္မနိဂုံးမှာဘုရားရှင်ကိုရောမြတ်သတိပဋ္ဌာန်တုတ်တရားဟောတော်မူနေဟန်ကိုအာယုံယူပြီးတော့နားယူကြပါ။ဗန္ဒီကတ္တပရှင်ဘုရားကတ္တပဘုရားတပည့်တော်အာနန္ဒာသီဤကဲ့သို့မြတ်စွာဘုရားထံတော်ဘာမှနာကြားကြရပါသည်ဖေယမတ်သားကြရပါသည်ဖေယအကားရပါနှင့်မြတ်စွာဘုရားသည်ယံပေါင်းတို့နှင့်တကွကုရုတိုင်ကမ္မသဓမ္မမြည်သောဤကုန်းရွာကြီး၌ဣရိယာပဒမြတ်တာရှင်ပြုံးလို့တရင်သုံးတော်မူခဲ့ပါ၏ဒုက္ခနှင့်မြတ်စွာဘုရားရှင်ကယံပေါင်းတို့ကိုဘိက္ခဝေခြေသာယံတို့ဟူ၍အမိန်ရှိလို့တည်စေတော်မူလိုက်ပြီးဒုက္ခနှင့်ယံပေါင်းတို့ကမြတ်စွာဘုရားကိုဗဒံတိရှင်ဘုရားဟူ၍သကရုံပြန်ကြလို့လျောက်ထားကြလေကုန်၏ဒုက္ခနှင့်မြတ်စွာဘုရားကဧကယေနောယံဘိကဝေမေကောသာရှိသောအောက်ပါမာတိဗဒံသုတ်တံတရားဒေသနာတော်မြတ်ကြီးကိုစတင်ကားဟောကြားတော်မူခဲ့ပါ၏ဧကယေနောယံဘိကဝေမေကောတတ္တနံဝိသုဒ္ဓိယာဒောကပရိဒေဝာနန္တမတေကမယာဒုက္ခဒေါမနသနံအထင်ကမယညာယတာအဓိကမယနိဗ္ဗာနတသစ္စေကရိယာယယတိတံသတ္တရောတတိပဋ္ဌာနာကတမေသတ္တရောဣရာဘိကဝေဘိက္ခုကာယေကာယ ानु ပတိဝိရတ္တိအာတာဘိသမ္ပဇာနောတတိမာဝိနယလောကေဘိဇဒေါမနသံဝေရဏသူဝေရဏ ानु ပတိဝိဟရတ္တိအတ္တပိသံပဇာနောတတိမာဝိနယလောကေဘိဇဒေါမနတံစိတ်တေစိတ်တ ानु ပတိဝိဟရတ္တိအတ္တပိသံပဇာနောတတိမာဝိနယလောကေဘိဇဒေါမနတံဓမ္မေတုဓမ္မ ानु ပတိဝိဟရတ္တိအတ္တပိသံပဇာနောတတိမာဝိနယလောကေဘိဇဒေါမနတံယဟန္တုဤလံခိတိတတဝါတို့ဤစိတ်စင်ကြယံသောယံပူပန်ခြင်းကိုကြွခြင်းတို့ကိုလွန်မြောက်ရန်ကိုယ်စင်ရဲ့စိတ်စင်ရဲ့တို့ချုပ်ငြိမ်းရန်အရိယာမေကိုရရန်နိဗ္ဗာန်ကိုမျက်မှောက်ပြုရန်တရားဒီသောခီလံဖြစ်ပေ၏ယင်းဒီခီလံကဤတတိပဋ္ဌာန်တရား၄ပါးတို့ပင်ဒီအဘယ်၄ပါးတို့နိဟုမူယဟန်တို့ဤသာသနာတော်၌ယဟန်သည်ပြင်းစွာထုတ်သောလုံလရှိသည်ဖြစ်၍ဓမ္မစဉ္ညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောက၌အဘိဇာဒေါမနတကိုပဲဖြောက်၍ရုပ်ပေါင်း၌ရုပ်ပေါင်းကိုအကျဉ်းချင်းရှုလဲရှိသည်ဖြစ်၍နေ၏ပြင်းစွာထုတ်သောလုံလာရှိသည်ဖြစ်၍ဓမ္မစဉ္ညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောက၌အဘိဇာဒေါမနတကိုပဲဖြောက်၍ဝေဒနာတို့၌ဝေဒနာတို့ကိုအကျဉ်းချင်းရှုလဲရှိသည်ဖြစ်၍နေ၏ရင်စွာအထုသောလုံလရှိသည်ဖြစ်၍ဓမ္မစဉ္ညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောက၌အဘိဇာဒေါမနတကိုပဲဖြောက်၍စိတ်၌စိတ်ကိုအကျဉ်းချင်းရှုလဲရှိသည်ဖြစ်၍နေ၏ပြင်းစွာအထုသောလုံလရှိသည်ဖြစ်၍ဓမ္မစဉ္ညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောက၌အဘိဇာဒေါမနတကိုပဲဖြောက်၍သဘောတရားတို့၌သဘောတရားတို့ကိုအကျဉ်းချင်းရှိလေရှိသည်ဖြစ်၍နေ၏အာရုအာရုအာရုပါဗျာခဏလေးနော်ကွန်ပျူတာ freeze ဖြစ်နေပြန်တယ်
လေးမှာဆုံးသွားတယ်နော်အဲ့တော့ဒီတစ်ဘက်ကတော့ပြိကရဘက်ကဒီမှာဆုံးသွားပါတယ်လက္ခဏာဒီစတုတ်ကတတိပဌာအတတိဖြစ်ခြင်းရဲ့လက္ခဏာရတပိစုပ္ပံဗရထံတနည်းအားဖြင့်သူ့ရဲ့အာသူ့ရဲ့ဓမ္မတရေကိုဓမ္မတရားသားတရေကိုအစ်စ်ကိုလက္ခဏာလို့ခေါ်တယ်နော်လက္ခဏာဆိုတာဟာသူများနဲ့မတူညီသောသူတို့ဘာတွေနဲ့မတူညီတဲ့အရာကိုထူးထူးခြားခြားထူးခြားတဲ့အရာကိုလက္ခဏာလို့ခေါ်ပါတယ်ဒါတော့တတိယဟိုသူတို့ဘာတွေနဲ့မတူညီတဲ့တရေကိုတရားသားအစ်စ်လက္ခဏာအမှတ်လက္ခဏာကတော့သူကဒီအာယုန်တွေကိုအာယုန်တွေကိုစုံစုံမြုပ်မြုပ်ဝင်သွားခြင်းသဘောလက္ခဏာရှိတယ်နော်ပြီးတော့မှအာယုန်ကိုဖမ်းတဲ့နေရာမှာမေ့လျော့ပြီးတော့လွတ်သွားတာမရှိဘူးပြီးတော့သူကဒီနေရာလေးမှာကတော့နှစ်ခုရှိပါတယ်လာအာယုန်ရှေ့ရှုတာတစ်ခုစောင့်တာတစ်ခုအာယုန်ရှေ့ရှုဆိုတာကတော့ဒီနေရာမှာတတိကဘာလဲလို့ပြောမယ်ဆိုလို့ရှိရင်ဥပမာလေးနည်းနည်းပြောရမယ်ဆိုလို့ရှိရင်ဟောဘာနဲ့တူလဲဆိုတော့ဦးဇင်းတို့မာရသွန်ပြေးပွဲတွေမှာလူတွေကတန်းစီပြီးတော့နောက်ဆုံးဟောဘာခေါ်မလဲပန်းဝင်လာတာရှိတယ်မဟုတ်လားဟုတ်ပါဗျာအဲပန်းဝင်လာတော့ပန်းဝင်လာတဲ့နောက်မှာဘေးနှစ်ဖက်မေးတစ်ဖက်ဘေးနှစ်ဖက်တစ်ဖက်တစ်ချက်ကနေပြီးတော့မှလူတွေကဘသူများရောက်လာမှလဲဘသူများရောက်လာမှလဲလို့အဲ့ဒီလိုစောင့်နေတဲ့ခါမှာခေါင်းလေးတွေကဘယ်ဘယ်လှဲ့နေအဲ့လာလန်းကိုလှဲ့နေပါလေဗျာအေးမှန်တယ်အဲ့ဒါပဲနော်အာယုံရှေ့ရှုစရာအခုဘာလေးပေါ်မှလဲဘာလေးပေါ်မှလဲလို့ပန်းဝင်လာတဲ့သူကိုကောင်းကအကုန်ကြည့်နေသလိုမျိုးစောင့်နေတာအဲ့တော့အာယုရှေ့ရှုလို့ခေါ်တယ်။နော်အဲ့ဒါလေးရေးကြည့်ရနော်မှတ်တာ။မှန်ပါဗျာ။တတိသည်တရားထုတ်တဲ့အခါမှာဘာအာယုလေးလာမှလဲလို့အာယုလာမဲ့ပစ်ကလေးကိုအမြဲတမ်းနော်ခေါင်းလေးလှည့်နေသလိုမျိုးကိုဖြစ်နေတဲ့အနေအထားနော်ဟိုပန်းဝင်လာမဲ့သူကိုကြည့်တဲ့ပုဂ္ဂိုလ်ကစိတ်အားထက်သန်စွာနဲ့ခေါင်းကိုလှည့်ပြီးတော့တစ်ချက်ကလေးမှဘာအကြောင်းကြောင့်မှနောက်ကိုပြန်မလဲဘူး။ဟုတ်တယ်မဟုတ်လား။ဘာဖြစ်လဲဆိုဒီပေါ်လာမဲ့သူဘသူလဲဆိုသိကျင်တာ။အဲ့ဒီလိုမျိုးသဘောရှိတာကိုတတိကအာယုံလာမဲ့ပေကလေးကိုဥတည်ရှေ့ရှုမျက်နာမူတာကိုအာယုံရှေ့ရှုလို့သုံးတယ်ဒါကမှတ်တဲ့ချိန်နော်အဲ့ဒါမှတ်နေတဲ့ချိန်တရားမှတ်နေတဲ့ချိန်ဟိုအေးစောင့်မှုဆိုတာကြတော့ဒီနှစ်ခုကိုနည်းနည်းခွဲပြောရမယ်ဆိုရင်စောင့်တာကအခြားချိန်များမှာရိုးရိုးနေစဉ်ဘဝလိုဟာမျိုးမှာကြတော့အကုသို့မဝဲအောင်မဖြစ်အောင်လို့တတိလေးထားစောင့်ပေးတာအဲ့ဒါကသူကဘာနဲ့တွဲလို့တယ်လဲဆိုတော့ယောနိသောမနတိကာရနဲ့တွဲလို့တယ်ဘသူနဲ့တွဲလို့လဲယောနိသောမနတိကာရနဲ့တွဲလို့ပါတယ်ဗျာအေးအဲ့ဒါကြတော့ကိုယ့်ရဲ့စိတ်แท้ကိုเนาะအကုသို့များမဝင်ရေးเนาะကုသို့စိတ်ဖြည့်ရေးအဲ့ဒီလိုမျိုးစောင့်ပေးတယ်ဒါဆိုတော့သူကတော့နှစ်ခုလုံးနဲ့တော့ဆိုင်တယ်ပြောလို့လည်းရတော့ရပါတယ်เนาะဒီအမှတ်နေတဲ့ချိန်ခါမှာရှုနေတဲ့ဝိပဿနာရှုနေတဲ့ချိန်ခါမှာတရားမှတ်နေတဲ့ချိန်ခါတရားဝင်နေတဲ့ချိန်ခါမှာနော်ဒီအကုသို့အာယုန်နဲ့မဝဲအောင်စောင့်တာကိုစောင့်တယ်လို့သုံးရင်လည်းရတယ်ဒါပေမဲ့တကယ်ထိုင်ပြီးမှတ်နေပြီနော်တစ်ခုချင်းကိုစိတ်ပြီးတော့မှတခါတည်းဖြစ်ပုံကိုအစင်းစင်းအစင်းစင်း step by step step by step လိုက်ပြီးဆိုတဲ့ခါကျရင်တော့စောင့်တာမဟုတ်တော့ဘူးအဲ့ဒါကျတော့ရှေ့ရှုနေတာစိတ်ကလေးကဟောဘက်ကိုလှည့်နေတယ်လို့မျိုးအဲ့ဒါကိုအာယုန်ရှေ့ရှုလာမဲ့ဘက်ကလေးကိုအာယုန်ရှေ့ရှုနေတာသူကပုံမှန်တယ်ကြံတဲ့အချိန်များမှာเนาะဒီအခြားခြားသောအပြင်ပအာယုံများအကုသို့အာယုံများမဝင်ရေးစောင့်တာကြတော့ဒုတိယဟာနဲ့ဆိုင်တယ်เนาะအဲ့ဒါကြတော့စောင့်တယ်ဆိုတဲ့သဘောဒါကြောင့်သူ့ရဲ့သဘောမှာနှစ်ခုရှိတယ်လို့မှတ်ပါဒါလေးအရေးကြီးပါတယ်တရားထိုင်နေတဲ့မှတ်နေတဲ့အချိန်ခါမျိုးမှာเนาะအာယုံကိုဆိုင်ပြီးတော့တခုမှမလွဲအောင်သတိထားမှတ်တဲ့အချိန်ခါမျိုးမှာဘာလေးပေါ်မှာလဲတနည်းပေါ်နေတဲ့အာယုံလေးကိုတခုချင်းတခုချင်းလွတ်မသွားအောင်လို့အဲ့ဒီဘက်ကလေးကိုရှေ့ရှုမျက်နာမူသလိုမျိုးဖြစ်နေတာကိုအာယုံရှေ့ရှုလို့သုံးတယ်။အဲ့ဒီထက်ကမှတခါတရားမှတ်နေစဉ်အချိန်တွင်းရိတ်သားမှနေစဉ်အချိန်တွင်းပဲဖြစ်ဖြစ်နေစဉ်ဘဝမှာပဲဖြစ်ဖြစ်ကိုရဲ့တဏ္ဍာကိုခန္ဓာကိုဘဝမှာအကုသို့မဖြစ်ရေးကိုလည်းပဲတတိနေပဲစောင့်ရတယ်။နော်တတိနေပဲစောင့်ရတယ်။ဒါကြောင့်တတိကကျေပြန့်တယ်။အကျေပြန့်ဆုံးဒါကြောင့်အဲ့ဒီဟာလေးကအရေးကြီးလို့ထပ်ပြောတာပါ။နော်ဒါကြောင့်မလို့တတိမြဲခြင်းတော့ဘာနဲ့အတိကထားမှတ်ရတယ်လဲဆိုရင်တင်ညာနဲ့များများမှတ်ရပါတယ်တဲ့နေစဉ်ဘဝမှာပဲဖြစ်ဖြစ်เนาะဦးဇင်းတို့ဓမ္မရေးရလောကရေးရဓမ္မရေးရနှစ်ခုလုံးမှာတင်ညာရဲ့မှတ်သားမှုကအများကြီးဟောအရေးကြီးပါတယ်အရေးပါပါတယ်ဒါကြောင့်မလို့လဲခန္ဓာ၅ပါးမှာသူ့ကိုတပါးအဖြစ်ထည့်ဟောထားပါတယ်ဒီနေရာမှာတော့တတိနဲ့တင်ညာသည်တတိကောင်းဖို့တတိဘဝမှာတင်ညာဘဝမှာတတိဟောရင်တင်ညာများမှာတတိဘဝတယ်ဒီနေ့တင်ညာဘဝမှာလည်းတတိများပါတယ်ဒါကြောင့်သူ့ရဲ့တင်ညာရဲ့ဖြစ်ဖို့အကြောင်းနေသောအကြောင်းကတော့သူကတင်ညာအဲ့ဒီတင်ညာကမြဲသောတင်ညာเนาะ
အမှတ်အားကောင်းတယ်လို့ပြောတာရိတ်သားတွေမှာတော့အမှတ်တယ်မှတ်တယ်မှတ်တယ်လို့သုံးပါတယ်နော်အမှတ်မလို့စင်နဲ့အမှတ်မလို့စင်နဲ့ဒါဒီချိန်မှာတော့အမှတ်မလို့စင်နဲ့ဆိုတဲ့နေရာမှာတင်ညာလဲပါတယ်တတိလဲပါပါတယ်အဲ့ဒါပြီးခဲ့တဲ့ဘက်ကအရိယာလေးတွေအချက်တဝင်ရှင်းခဲ့ပါပြီဒါတော့ဒီနေ့အခုရှင်းနောက်ထပ်တစ်ခုသွားရအောင်ဒီဘုဇင်တရားတွေထဲမှာတတိတန်ဘုဇင်ရောက်နေတယ်တတိတန်ဘုဇင်ပထမဆုံးတန်ဘုဇင်ဖြစ်ပါတယ်အဲ့တော့အဲ့ဒီတတိတန်ဘုဇင်ပထမဆုံးအဲဒီဘုဇင်တရားတွေဖြစ်ဖို့အကြောင်းတရားကဘယ်ဟာလဲဆိုတာလေးကိုသိအောင်ဒီနေရာလေးပထမဆက်ဖတ်ပေးပါဗျာအိမ်ပါဗျာတတိတန်ဘုဇင်ဖြစ်ကြောင်းယောနိတော်နှစ်ပါးတတိတန်ဘုဇင်ဖြစ်ကြောင်းယောနိတော်နှစ်ပါးမှတ်မှုကိုဖြစ်စေမည်မှတ်မည်ဟုနှလုံးသွင်းခြင်းသည်၎င်းရှေးရှေးသောရှုမှတ်မှုများသည့်၎င်းယောနိတော်မနတိကာရမိဤထိုနှစ်ပါးသောမနတိကာရကြောင့်ယောဂီအားအမှတ်ရမှုတတိတံဘုဇင်သည်ဖြစ်ပေါ်နေ၏ထိုကြောင့်ယောဂီသည်ထိုယောနိတော်မနတိကာရနှစ်မျိုးဟုသောအကြောင်းကိုသိပေသည်အဲ့ဒီမှာထားမယ်ဒီယောဂီကသူကကိုယ်ကိုယ်ကိုပြန်ပြီးတော့ဆင်ခြင်မိပါတယ်အဲ့ဒါကဘာလဲဆိုရင်သူတန်တံမှာတတိတံဘုဇင်ပေါ့နော်တတိတရားတွေဘာကြောင့်မလို့ဖြစ်လာရသလဲဆိုတဲ့အကြောင်းကိုဆင်ခြင်တယ်ဆင်ခြင်ကြည့်မိပါတယ်ဆင်ခြင်ကြည့်ပြီးတော့သူဘာသွားတွေ့တယ်လဲဆိုရင်သူကအကြောင်းနှမျိုးတွေ့ပါတယ်အကြောင်းနှမျိုးပထမတစ်မျိုးကမှတ်မှုကိုဖြစ်စေမိမှမီးဟုနှလုံးသွင်းခြင်းเนาะဒါအတူတူတစ်ခုတည်းပါပဲမှတ်မယ်ဆိုပြီးတော့စိတ်ကိုထားတယ်ဒါတော့အဲ့ဒါကဒီကိုပြန်ပြီးတော့ remind လုပ်တဲ့သဘောပဲเนาะပေါ်လာတဲ့အာယုံကမလွတ်အောင်မှတ်မယ်ဆိုပြီးတော့စိတ်ကိုသလိုတင်လိုက်တယ်စိတ်ကိုသလိုတင်လိုက်တဲ့အခါမှာဒီမိမိအခါတိုင်းကတော့နေ့စဉ်ဘဝမှာသွားနေကြတာကိုသွားတာလာတာစားတာတောက်တာမှတ်ဖက်ကိုမမတ်တော့ဒီနေ့စဉ်ဘဝမှာရှိနေတဲ့ကုံချမ်းကိုပဲနော်သွားလာစားတောက်နေတာကိုပဲမိမိကအဲ့ဒါအာဒီတရားထုတ်တဲ့ခါမှာကမ္မထမ်းရဲ့အာယုံဖြစ်ပြောင်းလိုက်တာပဲနော်ကိုဒါတော့အာယုံဖြစ်ပြောင်းလိုက်တော့မိမိမှာဘာလို့ဒီလဲဆိုရင်တတိလို့တယ်အဲ့ဒါတတိလို့တဲ့အတွက်ကြောင့်မလို့ဒီတတိအားကိုမြင့်တက်လာအောင်လို့မှတ်မယ်ဆိုပြီးတော့မှပထမကိုဆင်ခြင်ပြီးနှလုံးသွင်းတာအဲ့ဒီလိုနှလုံးသွင်းလိုက်တာကပထမအကြောင်းတစ်ခုနော်ကိုနော်ဆင်ခြင်ပြီးတော့နှလုံးသွင်းတယ်တင်းတိတိုက်တွန်းလိုက်တယ်တင်းတိသတိပေးလိုက်တယ်အေးငါပဲအာယုံမှမလွတ်အောင်မှတ်မယ်ကြွားသွားတာလာတာစားတာသုတ်တာထိုင်တာထားတာကြည်တာလှမ်းတာနော်ဒီနောက်ဘေးဆောင်ကြည်တာစသည်ဖြင့်ဘယ်ဟာပဲဖြစ်ဖြစ်ပေါ်လာသမျှအာယုံကိုမှတ်မယ်လို့နှလုံးသွင်းခြင်းဒါနံပါတ်1နော်အဲ့ဒါနံပါတ်1အကြောင်းတရားဆင်ခြင်မှုနောက်နံပါတ်2တစ်ခုကတော့ဘာလဲဆိုရင်ရှိရှိသောမှတ်မှုများသည်၎င်းနဲ့เนาะရှိရှိသောမှတ်မှုဆိုတာကဒီအမှတ်တွေဇက်တိုက်သွားနေတဲ့အချိန်ကမှာဒီရှေ့ပိုင်းကနေမှတ်ပြီးတော့လာခဲ့တဲ့ဟာကနောက်ပိုင်းကမှတ်နောက်ပိုင်းမှာပေါ်လာတဲ့အာယုန်တွေကိုမှတ်ဖို့အချိန်ရသွားတယ်ဒါတော့ရှေ့ကမှတ်လာခဲ့တော့ရှေ့ဆိုတာကရှေ့ဘဝပြောတာမဟုတ်ဘူးဒီအခုလောလောဆယ်မှတ်နေတာရဲ့ရှေ့ပိုင်းเนาะတနည်းစာပြီးတော့တရားအထုတ်ကစားစပြီးတော့မှတ်တယ်ထားပါတော့ဗျာဒီနေ့ကနေ့ရက်မြောက်ဆိုလို့ရှိရင်ပရမတ်တရနေ့မှာမှတ်လာခဲ့တဲ့အမှတ်တွေပြောတာတခါအခုလောလောဆယ်အချိန်ကိုမရောက်သေးခင်ထိုးအချိန်မရောက်သေးခင်ရှေ့ကမှတ်ထားခဲ့တဲ့အမှတ်တွေအဲ့ဒီအမှတ်မှုများဟာနှစ်ခုလုံးကနော်ပထမကမှတ်မယ်ဆိုပြီးတော့နှလုံးသွင်းဆင်ခြင်ခြင်းနော်အဲ့ဒါကပထမတစ်ခုဒုတိယကအဲ့ဒီမှတ်မယ်လို့ဆင်ခြင်တဲ့အတိုင်းပဲမိမိကပေါ်လာသမျှအာယုံကိုလွတ်တာလည်းရှိမယ်မလွတ်တာလည်းရှိမယ်ပေါ့သို့သောအဲ့ဒီလိုမျိုးလွတ်လိုက်မှတ်လိုက်နေပဲเนาะကိုယ်မှတ်လာတဲ့အခါမှာရှေ့ပိုင်းအမှတ်တွေဒီနောက်ပိုင်းအမှတ်တွေစိတ်စိတ်သွားအောင်အရှေ့ပိုင်းကတင်နောက်ပိုင်းကပိုစိတ်လာတယ်ရှေ့ပိုင်းတင်ပိုနောက်ပိုင်းကပိုပြီးတော့လင်းနေသွားတယ်ပိုပြီးတော့တတိကောင်းလာတယ်ဒါတော့ရှေ့ပိုင်းမှာမှတ်တဲ့တတိများသည်အမှတ်တတိများသည်နောက်ပိုင်းမှာမှတ်တဲ့အမှတ်တတိများပိုပြီးတော့အားကောင်းအောင်လို့ဖြစ်စေတယ်အဲ့ဒီတော့အကြောင်းနှစ်ချက်ဖြစ်မသွားဘူးလားဖြစ်သွားပါတယ်ခင်ဗျာဖြစ်သွားတယ်အားထုတ်ကားစားမှာနော်ဘယ်အာယုံမဆိုငါမလွတ်အောင်မှတ်မယ်လို့နှလုံးသွင်းဆင်ခြင်တဲ့ယောနိတော်မနတိကာရကတခုနောက်တစ်ခါရှေ့ပိုင်းမှာနော်မှတ်မယ်ဆိုပြီးတော့အဲ့ဒီစိတ်ကလေးနေပဲမှတ်လာတဲ့ခါကျတော့ရှေ့ပိုင်းနှလုံးသွင်းဆင်ခြင်ရင်းနဲ့မှတ်လာတဲ့အမှန်များသည်နောက်ပိုင်းမှာဖြစ်တဲ့အာယုံတွေကိုပိုးပြီးတော့စိတ်ကလေးမှတ်နိုင်တယ်ဆိုတာပိုတတိကောင်းလာတယ်တ
တတိကောင်းတဲ့အတွက်ကြောင့်မလို့ရှေ့ပိုင်းကမှတ်လာသည်များအမှတ်များသည်အာထုံမှုများသည်နောက်ပိုင်းအမှတ်များကိုကျေးဇူးပြုထောက်ပံ့ပေးတယ်နော်ရှေ့ပိုင်းတော့ကတော့အစကစတော့လွတ်တာပေါ့တော့ကြလွတ်သွားလိုက်တော့လေးကြမှာပြန်သတိရလဲမှတ်လဲအဲ့ဒါလိုနေပဲလွတ်လိုက်ထွက်လဲလွတ်လိုက်ထွက်လိုက်မှတ်လိုက်နော်အပြန်လွတ်လိုက်အဲ့ဒါလိုနေသွားတော့နောက်ပိုင်းကျတော့ထွက်တဲ့အချိန်နည်းလာတယ်ဒါပါလဲဆိုရင်ရှေ့ပိုင်းမှာမှတ်ခဲ့တဲ့အမှတ်တွေကနောက်ပိုင်းအမှတ်တွေကိုကျေးဇူးပြုပေးတာနော်ကျေးဇူးပြုပြီးတော့တတိပို့ပို့ကောင်းလာတယ်အဲ့ဒါတော့ရှိပိုင်းအမှတ်များသည်လည်းပဲတော့ဒါဩအမှတ်မလွတ်အောင်အကြောင်းတရားဖြစ်သွားတယ်ဒါကြောင့်ဒီနေရာမှာတဲ့ထိုနှစ်ပါးသောယောနိသောမနတိကာရရောက်နေယောဂီအားအမှတ်ရမှုတတိသံဖို့စဉ်သည်ဖြစ်ပေါ်လာ၏အမှတ်ရမှုတတိသံဖို့စဉ်ဖြစ်ပေါ်လာ၏စာအထုတ်ကစမှာကိုကိုကိုရိုမန်လုပ်တယ်နော်အဲဒီနေကင်းပိုင်းအချိန်ဒီမှာလဲကိုကိုကိုပြော့နေတယ်စိတ်တွေထွက်နေတယ်ဆိုရင်ငါမှတ်မယ်မှတ်မယ်မှတ်မယ်ဆိုပြီးတော့အဲ့လိုလေးရိုမန်လုပ်ပေးရလဲဒါအစာပိုင်းမှာဟုတ်တယ်နေ့အနည်းဆုံးနှစ်ရက်လောက်ကတော့သွားတာပဲ။ဘာဖြစ်လဲလဲပထမတည့်ကရောင်ချာချာနဲ့မသိသေးဘူး။ဒုတိယတည့်နေ့ကတော့မဖြစ်သေးဘူးငါပထမနေ့ကတော့သိမ့်မမှတ်မိဘူးဆိုတော့ဒုတိယနေ့တော့ဓာတ်တိုးမှတ်မယ်ဆိုတော့အဲ့လိုကိုကိုကိုနော်စာရနေမနေ့လင်ကလေးကစလို့ကိုကိုသတိလေးပေးထားပေးတယ်။အဲ့ဒီလိုမျိုးနှလုံးသွင်းဆင်ခြင်တာအဲ့ဒီလိုဆင်ခြင်ပြီးတော့နောက်ရက်တည့်ကျတော့3ရက်လောက်ကျတော့ပုံမှတ်လို့ကောင်းလာတယ်။4ရက်လောက်ကျတော့ပိုကောင်းလာတယ်။ဆိုတော့4ရက်မြောက်မှာထားပါတော့ဗျာ4ရက်မြောက်မှာကောင်းတယ်ဆိုတာ1ရက်2ရက်3ရက်လောက်ရှေ့ပိုင်းမှတ်ခဲ့တဲ့အမှတ်တွေကနောက်ပိုင်းအမှတ်တွေပို့ပို့ပြီးတော့စိတ်သွားအောင်လို့သူကအကြောင်းတရားဖြစ်သွားတယ်တဲ့။နော်ဒါကြောင့်မလို့ဒီမှာယောနိသောမနတိကတော့နှစ်ပိုင်းပြောပါတယ်။တစ်ပိုင်းကနော်မမတ်ခင်ကစပြီးတော့နှလုံးသွင်းဆင်ခြင်တာ။တစ်ပိုင်းကတော့ရှေးဦးပိုင်းရှေးအစာပိုင်းအစာပိုင်းနေမှာမှတ်လာခဲ့တဲ့နှလုံးသွင်းဆင်ခြင်ပြီးမှတ်လာခဲ့တဲ့ယောနိသောမနတိကရအဲ့ဒီနှစ်မျိုးကြောင့်မလို့တဲ့။တတိတံဖို့စဉ်ပို့ပြီးတော့ဖြစ်လာတယ်။တနည်းပို့အားကောင်းလာတယ်။ဒါတော့တတိတံဖို့စဉ်ဖြစ်ဖို့ဆိုလို့ရှိရင်အဲ့ဒီယောနိသောမနတိကာရနှစ်ခုကထောက်ပံ့ပေးတယ်။ပေါင်းမယ်ဆိုရင်တစ်ခုတည်းပဲ။နော်ယောနိသောပဲ။စစချင်းကိုကိုကိုနှလုံးသွင်းဆင်ခြင်တာကပထမပိုင်းလို့မှတ်ပါ။ဒါတော့အဲ့ဒီပထမပိုင်းမှာနှလုံးသွင်းဆင်ခြင်ပြီးတော့မှတ်လာတယ်မှတ်လာတယ်မှတ်လာတယ်တရက်ထက်တရက်တရက်ထက်တည်းပို့ပြီးတော့တတိလေးတွေပို့ကောင်းလာတယ်။အမှတ်ကလေးတွေပို့စိတ်လာတယ်။အဲ့တတိကောင်းအမှတ်စိတ်အောင်လို့ရှေ့ပိုင်းကနှလုံးသွင်းမှတ်လာခဲ့တဲ့ဟာလေးတွေကနောက်ပိုင်းမှတ်တဲ့အမှတ်တွေကိုပို့ပြီးတော့အားကောင်းစေတယ်။ဒါကြောင့်ယောနိသောမနတိကာရကိုအဲ့ဒီလိုခွဲရင်ရှေ့ပိုင်းနောက်ပိုင်းခွဲရင်နှစ်မျိုးသို့သောယောနိသောမနတိကာရဆိုတာတစ်ခုတည်းကိုကြည့်မယ်ဆိုတော့သူကတစ်မျိုးတည်းပဲနော်ဒါတော့ပါဠိတော်မှာတော့တစ်ခုတည်းပြောတယ်နော်ဒါကိုမာစီဆရာတော်ကြီးကနှစ်မျိုးခွဲပြတယ်ဒါမာစီဆရာတော်ကြီးရဲ့ခွဲပြချက်ပါဠိတော်မှာတစ်ခုတည်းပဲနော်မဖြစ်သေးတဲ့သတိတန်ဖို့စဉ်တရားများဖြစ်ပေါ်ခြင်းယောနိသောမနတိကာရအကြောင်းကို၎င်းနဲ့သူတစ်မျိုးပဲပြောသွားတယ်ဆိုတော့တစ်မျိုးဆိုတော့ဒီနေရာမှာတကယ်တမ်းလက်တွေ့အားထုတ်တဲ့အခါမှာကြတော့ဒါကဒီနောက်ထပ်ပြန်ပြီးတော့အသေးစိတ်လိုက်တဲ့အခါမှာနှစ်မျိုးကွဲထွက်သွားတယ်။ရှေ့ပိုင်းမှာအားထုတ်ကစားမှသတိပေးတာကပထမပဲ။အဲ့ဒီအားထုတ်မှုတွေပဲနော်ဒုတိယရက်တတိယရက်ဒီမှာဆက်ဆက်ပြီးတော့အားထုတ်သွားတော့ပထမရက်ထဲဒုတိယရက်ထဲတတိယရက်ထဲစရုပ်ထားရင်ပို့ပို့ပြီးတော့တတိကောင်းလာတယ်အမှတ်စိတ်လာတယ်။ဒါတော့အဲ့ဒီအမှတ်ကဒုတိယပိုင်းလို့မှတ်ပါ။ဒါကြောင့်မလို့အဲခေါင်းစဉ်တူတာနာမည်တူတာကိုပြောရင်တော့တတိတံဖို့စဉ်ဖြစ်ခြင်းအကြောင်းတရားသည်ယောနိသောမနတိကာရပါအဲ့ဒီယောနိသောမနတိကာရနှစ်ပိုင်းခွဲပြောရင်မှတ်မယ်လို့နှလုံးသွင်းဆင်ခြင်တာကပထမပဲနော်ရှေ့ရှေ့နော်နှလုံးသွင်းဆင်ခြင်ပြီးတော့ရှေ့ပိုင်းမှတ်လာတဲ့အမှတ်များသည်နောက်ထပ်အမှတ်များပို့ပြီးတော့တိုးပွားအောင်လို့ပို့ကောင်းလာအောင်လို့အကြောင်းထောက်ပံ့ပေးတဲ့အတွက်ဒါနောက်ပိုင်းယောနိသောမနတိကာရလို့ဒီလိုမှတ်ပါနော်ဒါတော့ပါဠိတော်အတိုင်းမူရင်းတိုင်းပြောရင်တော့ယောနိသောမနတိကာရတပါးတည်းပဲပါဠိတော်အတိုင်းပြောရင်ယောနိသောဘယ်နှပါလဲဟာတကားတမ်းပြောတပါးတည်းပါဗျာအဲဒီတကားတော့တကားအလှည့်ရောက်သွားပြီအတမ်းပြောက်သွားတယ်ဟုတ်ပါဗျာဒီနေ့တော့ကွန်ပျူတာတွေတဲ့ကိုဘာအမောက်နေဝင်နေမှမသိဘူးဒီဘက်ကဖြစ်လဲဟိုဘက်ကဖြစ်လဲညာတင်ရပါပြီဗျာကွန်ပျူတာဖြတ်ခနဲ့ပြတ်သွားအဲဟုတ်တယ်အဲ့ဒါလားအဲ့ဒါအတူတူဖြစ်သွားပြီနော်ဟဲ့လားဟုတ်တယ်ဖြစ်လောက်တယ်ဒီနေ့ကကြံအကြံ့နေဆိုတော့ကျုပ်တို့တော်တော်ကြံ့နေတယ်ခုကကြံအကြံ့မလို့ထင်တယ်ကျုပ်တို့လည်းတော်တော်ကြံ့နေတယ်လားကောင်းပြီဒါတော့အဲ့ဒါကဟိုအထာကရာနဲ့ပါဠိတော်ကိုခွဲပြောနေတာနော်ပါဠိတော်မူရင်းတိုင်းဆိုရင်တော့သတိသံဖို့စဉ်ဖြစ်ဖို့အကြောင်းတရားဒီယောနိတော်မနတိကတာတပါးတည်းလို့မှတ်ပါစရောကြီးကဒါကိုမဆီစရောကြီးကအဲ့ဒါကိုလက်တွေ့လုပ်ငန်းစဉ်ဆင်းတဲ့ခါတွေမှာနှစ်ပိုင်းခွဲပြတယ်လို့မှတ်ပါနှစ်ပိုင်းပြောတာကစရောကြီးကနေရှင်းပြပေးထားတယ်လို့မှတ်ပါနော်ကဲနောက်ထပ်တစ်ခါအထကထာမှာကြတော့အဲ့ဒီဟာကိုသူက၄မျိုးနဲ့ပြောပါတယ်
နော်ဒါပထမပိုင်းဒီဟာဒီအပိုင်းကဒါပါဠိတော်မှာမူရင်းပါတဲ့အတိုင်းပြောတာအခုဒီမှာနောက်ထပ်တဏှိကဆိုတာအထာဂရဆရာရဲ့နော်ဒီဖော်ပြချက်ပါအဲ့ဒါကြောင့်အဲ့ဒီ၄ပါးကိုဖတ်ပါအောင်မြတ်တတိတန်ဘုဇင်ဖြစ်ချောင်း၄ပါးဆိုပြီးတော့အာတဏှိတတိတန်ဘုဇင်ဖြစ်ချောင်း၄ပါးနံပါတ်၁တတိတန်ဘုဇင်ရှိခြင်းနံပါတ်၂တတိမေသူကိုရှောင်ကျင်ခြင်းနံပါတ်၃တတိကောင်းသူကိုစီးကပ်ခြင်းနံပါတ်၄တတိတံဘုဇင်ဖြစ်ခြင်းဤဆွဲမြဲတတ်ဝင်ခြင်းအဲဟုတ်ပြီကောင်းပြီအဲ့ဒီတော့တတိတံဘုဇင်ဖြစ်ကြောင်းအထကရာအလိုအယအထကရာဆရာရဲ့အလိုအယဘယ်နှပါးဖြစ်သွားတယ်လဲ၄ပါးဘယ်နှပါးလဲအဲ၄ပါးဖြစ်သွားတယ်ဒါတော့၄ပါးဖြစ်သွားပါလေခင်ဗျာအဲဟုတ်ပြီနံပါတ်၁ကဘာလဲဆိုရင်တတိတံဘုဇင်ရှိခြင်းတဲ့ဒါကတော့တတိရှိနေခြင်းလို့ပြောတာပါပဲเนาะသူကတခြားမဟုတ်ဘူးတတိကောင်းဖို့အတွက်တတိရှိရမယ်တဲ့ဟုတ်တယ်လေတတိရှိမှတတိရှိမှအာတတိရမှာကိုဒါကြောင့်မလို့တတိတံဘုဇင်ရဖို့အတွက်ကိုတတိတံဘုဇင်ဖြစ်ဖို့အတွက်ကိုကိုယ်ကိုယ်တိုင်းကတတိရှိရမယ်တဲ့ဒါကတော့မှန်တာပေါ့ဗျာနောက်နံပါတ်2ကဘာလဲလဲတတိမေသူကိုရှောင်ကျင်ခြင်းပါဗျာတတိမေသူကိုရှောင်ကျင်ခြင်းအဲ့ဒါကဘာလဲဆိုတော့လူတွေမှာတချို့အမေကြီးတဲ့သူအမေထူတဲ့သူတွေမရှိဘူးလားရှိပါတယ်ဗျာသူကအဲ့ဒီအမေကြီးအမေထူတဲ့သူကိုပြောတာတော့မဟုတ်ဘူးဗျာဒီနေရာမှာဘာသူပြောတယ်လဲဆိုတော့ပြောကြပါစို့ဗျာနော်ရိတ်သားတွေမှာတရားစခန်းတွေမှာယောဂီတွေအားထုတ်ကြတဲ့ခါကျတော့တချို့ယောဂီကယောဂီလို့တာဆိုတာခက်ပေါ့ပေါ့ပဲနော်ခက်ပေါ့ပေါ့ပဲသွားတော့လည်းတတိမပါဘူးစားတော့လည်းတတိမပါဘူးနော်ရေချိုးတဲ့နေရာအဲ့ဒီလိုပဲကိုနေရာကိုရောက်လို့ရှိရင်တတိတွေလွတ်ပြီဓမ္မယုံထဲမှာတော့ကြောက်ရွံ့လို့ငြိမ်းလို့အဲ့တော့ဘာဖြစ်လာလဲဆိုတော့အဆောင်နေမကဘာဖြစ်လဲဆိုတော့အဲ့ဒီလူကတတိမပါပဲနဲ့တော့ကြာဂျုံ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 တော့ကြာလမ်းတော့လဲတကားပိတ်တော့လဲဂျုံကနေကြီးဘာပဲဖြစ်ပေါ့လေအခန်းပိတ်တဲ့ခါတွေမှာဖွင့်တဲ့ခါတွေမှာတော့တခုခုလောက်တဲ့ခါတွေမှာချတဲ့ခါတွေမှာဂျုံကနေပြန်ကနေဖြစ်တော့အဲ့ဒီလိုလူမျိုးကိုတတိမေ့တယ်လို့ခေါ်တယ်နော်အဲ့ဒါယောဂီကိုပြောနေတာအရာထဲကလူပြောတာမဟုတ်ဘူးနော်အရာထဲကမေ့တယ်လူပြောတာမဟုတ်ဘူးကိုကတရားအထုတ်ပါလေရဲ့ဘာပဲလှုပ်လို့ဖြည်းဖြည်းကလေးမှဖြည်းဖြည်းကလေးချဖြည်းဖြည်းကလေးပိတ်เนาะဒီလိုလေးတွေရှိရမယ်เนาะရောက်ဒါဘာပဲပဲလွတ်လွတ်အတန်မြီမှာကိုအထူးသဖြင့်သူတစ်ပါးအနှောက်အယှက်မဖြစ်စေအောင်လဲရှောင်ကျင်ရတာကတပိုင်းနံပါတ်နဲ့ကိုကိုတိုင်းကလည်းတတိမလွတ်ဖဲနဲ့ထိုင်နေထားတဲ့သွားတဲ့လာတဲ့ခါပိတ်တဲ့ပြုတ်တဲ့ခါတွေမှာเนาะပစ္စည်းတွေတစ်ခုခုချတဲ့ခါတွေမှာဆိုလို့ရှိရင်အတန်မမြအောင်ချရတယ်ချမ်းမေးဆရာတို့ကြီးဆိုဘလောက်ထိယောဂီတွေကိုပြင်ညာထားလဲဆိုရင်အဆောင်ကလာတဲ့ခါတော်လေးတွေပါတယ်ကိုအခန်းသူခန်းတော်လေးတွေဒါတော့အဲ့ဒီတော်လေးတွေကိုနော်ယောဂီတွေကတစ်ခါတလေကြားလို့ရှိရင်မတ်တရက်ကနေပြီးတော့သူထိုင်မဲ့နေရာလေးကိုသူဘလောက်နဲ့ပြစ်ချလိုက်တာဟောတယောက်ကဂလောက်ခဏတယောက်ကဂလောက်လှမ်းဆိုတော့ယောဂီအခန်းထဲမှာ200လောက်ရှိတယ်ဆိုလို့ရှိရင်အချစ်ပေါင်း200ကြာဘူးလားကြာပါတယ်ခင်ဗျာကြာတယ်စဉ်းစားကြည့်ဒါတော့အားထုတ်တဲ့လူကစောစောဝင်တဲ့လူကထိုင်နေပြီးငြိမ်နေပြီးနောက်မှလာတဲ့လူကတို့ကြဂလောက်တို့ကြဂလောက်နေနောက်တော့ဘာပြောရမလဲယောဂီတွေတော့ကိုဒီတိုင်းမချနဲ့နော်တော့ကိုလက်ကင်ဘွားနဲ့ခြီးပြီးထုတ်ထားလက်ကင်ဘွားလေးနဲ့ခြီးထုတ်ထားတဲ့ခါကျတော့အကျလို့ရှိရင်အတန်မြည်သေးလားမမြည်တော့ဘူးတော့မပါအဲမမြည်တော့ဘူးဒီနေ့တော့တကား6 6မဆိုးဘက်နဲ့တလက်ကန်နေပုံပေါက်တယ်ကွန်ပျူတာအဲ့တော့ကောင်းပြီဒီတတိမေ့တယ်ဆိုတာတခြားမဟုတ်ဘူးကိုကအဲ့ဒီလိုမျိုးဒီတတိမေတဲ့သူဆိုတာကပေါ်ပေါ်နေတာပြောတာเนาะသွားလဲပေါ်ပေါ်စားလဲပေါ်အစားလဲသွားလဲအမှတ်မပါဘူးစားလဲအမှတ်မပါဘူးကြည်လဲအမှတ်မပါဘူးအရေးတဲ့သူကဟိုတဲ့နဲ့စကားဟိုလူနဲ့တွေ့ပြောစကားပြောဒီလင်းနဲ့တွေ့စကားပြောအဲ့ဒီလိုအမှတ်မပါပဲအမှတ်လွတ်နေတဲ့တတိเนาะတတိအမှတ်လွတ်နေသောယောဂီများကိုရှောင်လို့ပြောတာ gain သဘောပါပြီလားသဘောပါပါဘီဗျာ gain ရှောင်ဆိုတော့မရှောင်မဲနဲ့သူနဲ့သွားပေါင်းရင်မလုပ်တော့မလဲကိုယ်လည်းတတိလက်လွတ်ဖြစ်သွားပါမယ်ခင်ဗျာအေးအဲ့ဒါပြောတာကိုယ်လည်းတတိလက်လွတ်သွားမယ်နော်တနည်းအားဖြင့်ပြောမယ်ဆိုရင်ယောဂီရိတ်သာတွေဘယ်ရိတ်သာပဲသွားဘယ်ရိတ်သာပဲသွားနော် Nobel Silence ဆိုတာကအမြဲတမ်းနံပါတ်1ဒါစီကနံပါတ်ကြီးဟိုဘယ်လိုခေါ်မလဲအကြီးဆုံးသောစီကမယ်နော်ယောဂီမှရင်စကားမပြောရဟိုးကဒီဆရာကြီးကိုင်ကရဲ့ဟိုနေ့မှာဆိုတချင်လုံးလိုက်နားထောင်ပြီးတော့မှတကားအတန်ကြတာနဲ့ရှူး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 လာလောက်တာပဲနော်ဒါကမပြောဘူးဘာဖြစ်လို့လဲဆိုတော့အတန်ဒီယောဂီရဲ့အကြီးဆုံးသောအနောက်ရှစ်ပါတဲ့ခိုင်ဟုတ်ပါတယ်လေအတန်ဒီ
အတန်ဒီယောဂီအကြီးဆုံးသောအနောက်ရှက်ဖြစ်ပါတယ်အဲအကြီးဆုံးသောအနောက်ရှက်ဒါကြောင့်မလို့အဲ့ဒီတတိလွတ်လွတ်မေ့ပြီးတော့အမှတ်မရှိဘဲနဲ့တကွာသွားလဲကြာအမှတ်မပါစားလဲအမှတ်မပါဘာလို့လို့အမှတ်မပါဘူးနော်အဲ့လိုအမှတ်မပါဘဲနဲ့လှုပ်တော့တကားပေးလဲအမှတ်မပါတော့အဲ့ဒီလိုပုံကုန်နဲ့သွားပြီးတော့ပေါင်းမရင်ကိုပါအဲ့ဒီတရားပြစ်အမှတ်လွတ်တဲ့ထက်ပါသွားလိမ့်မယ်တဲ့ဒါကြောင့်မလို့တတိမေ့သူကိုရှောင်းဆိုတာအမှန်တိုင်းဒေရိုးပြောရင်တော့နော်အမှတ်လွတ်ပြီးတော့စကားတွေပြောနေတဲ့သူကိုရှောင်းတာပြောတာအရက်ထဲကမေးတဲ့သူကကို့အတွက်ကို့အတွက်ပြဿနာမဟုတ်ဘူးဒါအရက်ထဲကလူကိစ္စနော်အခုကတတိမေးတယ်ဆိုတာကယောဂီလောက်ပြီးတော့အမှတ်တတိလွတ်နေတဲ့သူတွေရှောင်းလို့ပြောတာဒါနံပါတ်နဲ့ဒါရေးကြည့်တယ်နော်နံပါတ်၁ကတော့ဘယ်သူမှဆိုယောဂီမှန်ရင်တရားအထုတ်မယ်ဆိုရင်တတိရှိအောင်ကြိုးစားရတယ်နော်နံပါတ်၂မိမိရဲ့တရားအဝင်တဲ့နေရာမိမိပတ်ဝန်းကျင်မှာအမှတ်တွေလွတ်ပြီးတော့တခါတည်းသွားလိုက်လာလိုက်စားလိုက်သွားလိုက်ဟာစကားပြောလိုက်နေအဲ့ဒီလိုမျိုးပြန်နေတဲ့ခါတည်းအမြဲတမ်းပြာဖြစ်နေတဲ့ယောဂီမျိုးကိုရှောင်းနံပါတ်3သူတော့တတိကောင်းသူကိုစိကတ်ဆိုတာကတော့အမှတ်ကောင်းတဲ့သူကိုစိကတ်တနည်းတရားရင့်တဲ့သူများကိုစိကတ်နော်အမှတ်လည်းမှတ်တယ်အဲဘာဖြစ်လို့လဲဆိုတာဒါကိုတကယ်လို့နားမလဲတာလေးများရှိခဲ့သည်ရှိတော့ထိုမိမိနဲ့နားမလဲတဲ့အချက်လက်ကလေးတွေကိုမေးရမြန်းရတာပေါ့နော်တနည်းအားဖြင့်တတိမှကောင်းတဲ့သူအမှတ်မလွတ်တဲ့သူကိုမိမိကပေါင်းတယ်ဆိုတော့မိမိကလည်းသူ့ကိုအားကြပြီးတော့အဲ့ဒါကြတော့ယောဂီ peer pressure ပါတယ်လေယောဂီ peer pressure ပါဗျာအေးဘောသူ့ကိုအားကြပြီးတော့ကိုယ်လည်းပဲစူးစမ်းခြင်းစိတ်ပေါက်တယ်စကားပြောတဲ့သူနေပေါ့ရင်သူ့လိုပဲစကားပြောခြင်းလာတာပဲအကြောင်းအရာကိုသိတာလည်းရှိတော့ကိုသိတာလေးတွေလည်းပြောလိုက်ခြင်းသေးတာကိုအေးစကားမပြောဘဲနဲ့အမှတ်မလွတ်အောင်အားထုတ်တဲ့သူနေပေါင်းလဲလို့ရှိရင်ကိုယ်လည်းသူ့ကိုအားကြပြီးတော့အဲ့ဒီမှာကိုလည်းပဲတတိတိုးတက်ကြောင်းတိုးတက်ရတိုးတက်ကြောင်းမဖြစ်သေးရင်လည်းဖြစ်အောင်ဖြစ်ပြီးရင်လည်းပို့တိုးတက်အောင်အကြောင်းထောက်ပံဖြစ်တယ်တဲ့ဒါနံပါတ်3နံပါတ်4ကတော့သတိတန်ဖိုးစဉ်ဖြစ်ခြင်းနဲ့စွဲမြဲသက်ဝင်ခြင်းမိမိကတတိဖြစ်ဖို့လဲဖြစ်ပေါ်ဖို့လဲပဲစိတ်ထဲမှာဒါကိုအမြဲတမ်းစွဲမြဲထားပါမှတ်ထားပါအာယုံထားပါ priority တလုပ်ထားပါလို့ပြောတာပါဒါကအထကရာကနေပြီးတော့မှကို့မှာတတိတန်ဖိုးစဉ်ဘယ်လိုဖြစ်နိုင်တယ်လဲအကြောင်း၄ချက်တစ်ချက်ကတတိတံဖို့စဉ်မိမိမှာရှိအောင်ကြိုးစားပါနံပါတ်နဲ့အမှတ်လွတ်နေသောယောဂီများအမေ့ထူတဲ့ယောဂီများเนาะအမေ့ထူတယ်ဆိုတာအမှတ်လွတ်နေတဲ့ယောဂီများကိုရှောင်ရှင်းပါသူတော်ကောင်းကိုနံပါတ်3သူတော်ကောင်းကိုစိကပ်ပါဆိုတာကအမှတ်မလွတ်တဲ့ယောဂီမြို့ကိုမိမိကစိကပ်ပါအကြောင်းကဘာလဲဆိုရင်မိမိအတွက်တကယ်လို့တရားများမသိနားမလည်တာရှိရင်လည်းမေးလို့မြန်လို့ရအောင်လို့ပါတနည်းအားဖြင့်လည်းပဲထိုသူမှတ်တာကိုကြည့်ပြီးတော့မိမိကလည်းအားကြပြီးတော့အတူယူပြီးတော့เนาะဒီတတိတွေမဖြစ်သေးရင်လည်းဖြစ်အောင်ဖြစ်ပြီးရင်လည်းပူအားကောင်းလာအောင်မှတ်ဖို့ပါနံပါတ်၄ကတော့ဟောဒီတတိတန်ဖို့စဉ်ဖြစ်ဖို့အတွက်လည်းပဲကိုယ်စိတ်ထဲမှာစွဲစွဲမြဲမြဲမှတ်ထားပါသက်ဝင်ထားပါစိတ်ထဲမှာအလေးနဲ့ထားပါလို့ဆိုလိုပါတယ်ဒါတော့ပါဠိတော်မှာကတော့ယောနိသောမနတိကာရလို့ခေါ်တယ်အဲဒီဆင်ခြင်ခြင်းတတိတတိဖြစ်ဖို့အတွက်ဆင်ခြင်ခြင်းတပားကိုပြတယ်ဒါပေမဲ့အထာကထာမှာကတော့အဲ့ဒီတိပိုးပြီးတော့မှ၄ပါးပြပါတယ်ဒါတတိဖြစ်ကြောင်းတရားလို့မှတ်ပါเนาะနောက်တစ်ခါနောက်ဆုံးတစ်ခါကတော့အဲဒါလေးဖတ်လိုက်ပါเนาะတတိပြည့်စုံသွားတယ်နောက်ဆုံးအဆင့်ပေါ့တတိတန်ဘောစဉ်ဤလုံးဝပြည့်စုံမှုဤတတိတန်ဘောစဉ်ကိုမိမိတန်တန်၌မပြတ်ဖြစ်ပွားစေမှုသည်ရဟတမတ်တို့ရောက်လျင်လုံးဝပြည့်စုံပြီတော့ဤနောက်ထပ်ပွားเสียမလို့တော့ဤကဲ့သို့တတိတံဘုဇင်ကိုပွားစေမှုသည်အရတမဖြင့်ဒါလီလုံးစုံပြည့်စုံသောကြောင့်ယဟန္တာဖြစ်ပြီးသောအခါ၌ဒါလီပိစဝကနာဉဏ်ဖြင့်တိအပ်ပေသည်ဟုတ်ပြီအဲ့ဒါကသူကတိလေးချက်ပါတာကိုနော်ဒီလေးချက်ကမိမိတန်တံမတတိတံဘုဇင်ဖြစ်ရင်ဖြစ်တယ်ရှိရင်ရှိတယ်လို့သိရမယ်ဒါတစ်ချက်နံပါတ်2ကမိမိတန်တံမတတိတံဘုဇင်မဖြစ်ဘူးတနည်းမိမိတန်တံမတတိတွေလွတ်နေတယ်ဆိုရင်လည်းလွတ်နေတယ်မရှိဘူးမဖြစ်ဘူးဆိုတာကိုလည်းသိရမယ်တဲ့နံပါတ်3ကမိမိတန်တံမမဖြစ်ပေါ်သေးတဲ့တတိတရားတွေကိုလည်းပဲဖြစ်ပေါ်ခြင်းအကြောင်းတရားကိုသိရမယ်အခုနောက်အကြောင်းတရားတွေပြောပြီးပြီနံပါတ်4ကတော့ဖြစ်နေတဲ့တတိတရားပွားများနေစေအားထုတ်နေစေတတိတရားသည်ဘယ်တော့အခါမှာပြည့်ပြည့်စုံမလဲအဆုံးအစွန်တည်ပြည့်မလဲဆိုတာလည်းသိရမယ်တဲ့ဒါတော့တတိယအပြည့်အဆုံးအစွန်ပြည့်ပြည့်စုံကတော့ဘယ်ကြမှာပြည့်စုံတယ်လဲအရတမက်ရတော့မှပြည့်စုံပါမယ်ဖေအရတမေရမှရန်တာဖြစ်မှပြည့်စုံမယ်တဲ့ဘာဖြစ်လို့လဲဆိုတော့ဒီဘုဇဉ်ခုနှစ်ပါးဆိုတာကเนาะဒီ
ောမက်ကိုရခြင်းရဲ့အကြောင်းအင်္ဂါအကြောင်းတရားတွေဒါတော့ဒီမက်တွေကလည်းပဲ၄ပါးရှိတယ်ဆိုတော့အောက်မက်၃ပါးရယုံနေသူတို့မပြီးသေးဘူးအထက်ဆုံးထိတ်ဆုံးမှဖြစ်တဲ့အရဟတမေကြီးကြံသေးတယ်ဒါတော့အရဟတမေကိုရလို့ရန်တာဖြစ်ခါကြမှာတတိယလုပ်ငန်းစဉ်ပြီးသွားတယ်တတိယလုပ်ငန်းစဉ်ပြီးသွားတယ်နော်အဆုံးစွန်တည်းပြီးသွားတယ်အဲဒါရင်းပေါ်နော်အရဟတမေညံရလိုက်တော့ပြီးသွားတယ်ဒါတော့အရဒီဟာကမရသေးတဲ့တရားကိုရဖို့တည်းပွားတဲ့နေရာမှာပြီးတာကိုပြောတာနော်နောက်ဆုံးအထွတ်ထိပ်သို့သောတကယ်လို့ထိုရန်တာသည်တမပတ်တွေဝင်စားအောင်မယ်ဇာနာတမပတ်တွေဖလားတမပတ်တွေဝင်စားအောင်မယ်ညုရောဒတမပတ်တွေဝင်စားအောင်မယ်ဆိုဟောတတိကလိုပြန်တာပဲတခါလိုသေးတာပဲနော်ဘာဖြစ်လို့လဲဆိုတော့ရန်တာဖြစ်တာတတ်တတ်လေနော်ဒါတော့နောက်ထပ်သူကတမပတ်၃မျိုးရှိတယ်ဇာနာတမပတ်ဇန်တွေကိုပြန်ဝင်စားခြင်းဖလာသမဘတ်သူရတဲ့ဖို့ကိုဝင်စားခြင်းဏိရောဓသမဘတ်เนาะယုတ်နံဒီစိတ်စိတ်တိတ်စိတ်တစားတို့ရဲ့ချုပ်ပြီးတော့ခုနှစ်တိတိเนาะသမဘတ်ထဲမှာနေခြင်းအဲ့ဒါချုပ်တယ်ဆိုတာကစိတ်ရဲ့စိတ်တိတ်ရဲ့စိတ်ကြောင့်ဖြစ်တဲ့ယုတ်ရဲ့ချုပ်တာချုပ်သွားတော့အဲ့ဒါခုနှစ်တိတိနေတယ်အဲ့ဒါလို့ရဖို့တွေ့မိမိကပြန်ပြီးတော့မှပြန်ပြီးတော့ပြီးလောကီဟိုနေကိုဆင်ကျင်တဲ့ခါတွေမှာ तू ကအဲ့ဒါတတိလေးထားပြီးတော့ဆင်ကျင်ပြီးတော့အထက်ကိုတက်ရတာပဲသို့သောတခုရှိတာကသူတို့ရန်တာဖြစ်ပြီးတဲ့အချိန်ခါမျိုးမှာကြတော့သူတို့ရဲ့တတိကနော်နိဝရဏကင်းကွာနေပြီးပြီအရဟတမေကြီးတွေနဲ့ရထားတဲ့တတိအမျိုးအစားဖြစ်တဲ့အတွက်ကြောင့်ဥစ္စုံတို့တာမန်ပုဂ္ဂိုလ်တွေလိုမျိုးအာယူမွေးနေရတာမျိုးမဟုတ်တော့သူတို့ကဆင်ကျင်လိုက်တာနဲ့ပဲရောက်ပြီးတလို့အဲ့ဒီလိုမျိုးဒါတော့ဆင်ကျင်နေဆိုရရတယ်လို့ဒီတရားတွေထဲမှာနော်တမဘတ်ဝင်စားတဲ့စိတ်တွေထဲမှာကဒီဇန်တမဘတ်ဒီစိတ်တွေကိုဖိုးစိတ်ဆိုပါဆိုဗျာအရတ္တဖိုးရအရတ္တဖိုးအလတ္တဖရတ္တမပဝင်စားမယ်ဒီဖိုးစိတ်မှာတတိကရှင်ပြီးတော့တွဲရသေးတယ်နော်တတိပါသေးတာပဲအဲ့ဒီတတိဆိုတဲ့စေတသိက်တွေပါသေးတာပဲဒါကြောင့်ဟောအခုနော်ရန်တာဖြစ်ပြီးတဲ့ခါမှာပြီးပြည့်စုံတယ်ဆိုတာကကျင့်စဉ်အတွက်ကိလေသာကိုပယ်တဲ့အနေနဲ့ပြောတာပါဒါတော့ကိလေသာကိုပယ်တဲ့လုပ်ငန်းကြတော့ဘယ်ကြမှာပြီးတယ်လဲဆိုရင်အရတ္တမေကြမှာပြီးတယ်ရန်တာဖြစ်တယ်ဖြစ်တဲ့အခါကျတော့အရတ္တမေကြပြီးတော့နောက်ကနေဒါကိုပြန်ပြီးတော့ဆင်ခြင်တဲ့ဆင်ခြင်ဝီထိဖြစ်တယ်။နော်ဆင်ခြင်ဝီထိဖြစ်တော့အဲ့ဒီဆင်ခြင်ဝီထိကတော့ဥစဉ်တို့ဒီရိုးရိုးဝီထိပဲရိုးရိုးစိတ်ပဲနော်ဒါတော့စိတ်အဲ့ဒီရိုးရိုးဝီထိနဲ့ तू ကဘာကိုဆင်ခြင်လဲဆိုရင်ငါနော်ဘယ်ဟာတွေရလိုက်တယ်လဲဆိုတော့ तू ရလိုက်တာအရတ္တမေပြီးတော့မှအရတ္တဖို့ကိုရတယ်ဒါတော့အရတ္တမေဖို့စိတ်နဲ့နိဗ္ဗာန်ကိုလည်းငါခုနကမြင်လိုက်ပြီးပြီနော်ပြီးတော့တခါနောက်ထပ်အကိလေသာတွေအကျွတ်မဲ့ပယ်ပြီးပြီမပယ်သေးတဲ့ကိလေသာတော့မရှိတော့ဘူးဆိုပြီးအဲ့ဒါလို့တည်သွားတယ်အဲ့ဒါလို့တည်တဲ့အခါမှာဒီပစ္စဝခဏဉာဏ်နဲ့နော်ဆင်ကျင်လိုက်တာဆင်ကျင်လိုက်တာအဲ့ဒီဆင်ကျင်တဲ့အခါမှာနော်သူကဒီတတိပွားခြင်းကိစ္စမရှိတော့ဘူးတဲ့ငါမှနောက်ထပ်ဒီကိလေသာကိုပယ်ဖို့နော်ဒီအာထုတ်ရတာနဲ့ပတ်သက်ပြီးကိလေသာကိုပယ်နိုင်ရတဲ့အာထုတ်တာနဲ့ပတ်သက်လို့တတိမလိုတော့ဘူးဆိုတော့တတိအပြည့်ဆုံးကဘယ်ကြမှာရတယ်ရောက်တယ်လဲဆိုရင်အရတမက်ကိုရမယ်ရန်တာဖြစ်မယ်အဲ့ဒါဆိုလို့ရှိရင်တော့တတိတန်ဖို့စဉ်ပွားခြင်းကိစ္စပြီးပြီဒီနိကိလေသာပယ်ခြင်းကိစ္စပြီးပြီကျန်တာတွေကတော့သူတို့ပြိဋိဘမဆံမချင်းเนาะအဲတမပတ်တွေဝင်စားတဲ့ခါတွေမှာကြတော့သူတို့ကတော့ပါသေးတာပဲဒါကတော့ဒီဟာတွေကတွဲဖြစ်တဲ့တရားမကြောက်เนาะအခုပြောနေတဲ့တရားကတော့ကိလေသာကိုပယ်တဲ့အခါမှာတတိပါရမယ်ဒါတော့ဟောဒီတတိဒီဘဲကြမှာလမ်းဆုံးတယ်ဆိုရင်အရတ္တမေအရတ္တဘုရားကြမှာဆုံးသွားတာအဲ့ဒါကိုဆိုလိုတယ်နော်ဒါတော့ကျန်တဲ့အောက်ကသောတာပတ္တိမေသဂရဂါမိမေအနာဂါမိမေနော်သောတာပန်သဂရဂါအနာဂါဖြစ်လို့တတိလုံငန်းစဉ်မဆုံးသေးဘူးနောက်ထပ်ရန်တာဖြစ်ဖို့ကြံသေးတယ်ဒါတော့တတိရဲ့လမ်းဆုံးဒီရန်တာဖြစ်မှာဆုံးပါတယ်လို့ပြောတယ်အဲ့ဒီကြတော့သူကအဲ့ဒီချိန်ခါမှာနောက်ဆုံးတစ်ခုသိလိုက်တော့ဩငါတော့တတိတန်ဖို့စဉ်ပွားဖို့ကိစ္စအလုံးစုံပြည့်စုံသွားပြီလို့ဒီနေရာရောက်มาတည်တယ်ဒါတော့အခု8 3ခုကတော့တည်နိုင်တယ်เนาะဘယ်လိုလုပ်တည်နိုင်လဲဆိုရင်ငါမှာတတိတန်ဖို့စဉ်ဖြစ်နေတယ်ဆိုတာကိုလည်းတတိအမှတ်ကောင်းတဲ့အချိန်ကမှတည်တယ်ငါမှာတတိတန်ဖို့စဉ်တတိတွေမရှိဘူးဆိုတာကိုလည်းအမှတ်လွတ်တဲ့အချိန်ကမြို့မှာတည်တယ်เนาะပြီးတော့မှမဖြစ်သေးတဲ့တတိတန်ဖို့စဉ်တရားတွေเนาะယောနိတော်မနတိကာရဆိုတဲ့နှလုံးသွင်းဆင်ခြင်တဲ့အခါဒီမှာငါမှာဒီမဖြစ်သေးတဲ့တိရိတံဘုဇဉ်တရားတွေဖြစ်ပေါ်လာကြအောင်ယောနိတော်မနတိကာရကိုလည်းသိတယ်ဖြစ်ပြီးတဲ့ယောနိတော်မနတိကာရအပြည့်အပြည့်အစုံကြတော့ဒီနေရာရောက်မှသိတာရန်တာဖြစ်မှသိတာဒါတော့ရှေ့ပိုင်းမှာကြတော့ဩငါတို့က
နော်၃ချက်ကတော့တိတယ်နောက်ဆုံးတစ်ချက်ကတော့ရန်တာဖြစ်ပြီးမှတိမယ်ဆိုတော့အခုနေတိတာကဘာနေတိထားတယ်လဲဆိုရင်စာတွေ့လေ့လာမှုအားဖြင့်တိတယ်လို့မှတ်ပါနော်ဒါတော့ဒီအရတ္တမိတ်နေမဟုတ်ပါပိစုကဏညာနေတိတာမဟုတ်ပါမိမိတို့လေ့လာသင်ကြားထားသောနာကြားထားသောနော်လေ့လာသင်ကြားမှုနေတိဤဒါအတိကရှေ့ပိုင်းအတိခေါ်မှာပေါ့နော်အဲဒါတော့ကောင်းပြီဒီနေ့ဒီနေရာမှာဒါသတိတန်ဖို့ဇင်ရဲ့အပိုင်းလေးတိတ်လက်မကျဲတိတ်လက်မချင်းပေါ့လေအခုဒါဒီပိုင်းတစ်ခုပြီးသွားပြီဒီတော့ဒီနေ့အဲဓမ္မဝိစီယတန်ဖို့ဇင်ကိုဆက်ရမယ်နော်ဒါတော့ဓမ္မဝိစီယတန်ဖို့ဇင်ကိုမဆက်ခင်လေးမှာနည်းနည်းလေးကြိုပြောခြင်းပါတယ်စောစောကပထမပြောတဲ့နေ့ကမပြောခဲ့ရဘူးလူတွေကနေမကောင်းရင်နေမကောင်းတဲ့ပုဂ္ဂိုလ်ယောဂပြအောင်တက်တာစီအောင်ဆိုပြီးတော့ဘုန်းကြီးတွေပြင်ပင်ပြီးတော့အခုဒီပုံမှာလဲ line ပုံမှာလဲအခုရွတ်နေကြပါတယ်ဘုဇင်တုတ်တယ်မရွတ်ကြဘူးလားရွတ်ပါတယ်ခင်ဗျာဘုဇင်တုတ်ရွတ်တယ်ဘုဇင်ကတော့ဒီပါဠိတော်ထဲမှာပါတဲ့ဘုဇင်ကိုပဲဘုဇင်ခုနှစ်ပါးတုတ်ကိုပဲရွတ်ပါတယ်နော်ဘုဇင်ပထမဘုဇင်ဒုတိယဘုဇင်တတိယဘုဇင်တုတ်ဒီနည်းနောကတ္တပဘုဇင်မောဂလနာဘုဇင်ဗုဒ္ဓဘုဇင်ပေါ့လေအဲ့ဒီဘုဇင်ကိုပဲရွတ်ပါတယ်အဲ့ဒီခါတည်းမှာလူတွေကဘာဖြစ်လာလဲဆိုတော့ဒီဘုဇင်ဆိုတဲ့စကလုံးလေးနေတော့ယဉ်နီလာတာပေါ့ဟုတ်တယ်မို့လားအတိတ်ပဲတော့မသိဘူးဘုဇင်ဆိုတဲ့စကလုံးဘုဇင်တုတ်ဘုဇင်တုတ်ဆိုတော့သိလာတယ်နော်ဆေးရုံမှာအမျိုးသမီးတွေမိဖွားရမယ်ဆိုလို့ရှင်လည်းပဲဒါနော်အင်္ဂလိပ်မာလာတုတ်ရွရတယ်နော်ဒီလိုတော့သိလာကြတာပဲဟလာအရေးပေါ်ရင်သိတယ်အဲ့တော့ဒီနေရာမှာဒီတစ်ခုရှိတာကဒီဘုဇင်ကိုဘာလို့ထင်လာတတ်တယ်လဲဆိုတော့နော်လောကီဆရာများတော့တခုခုရှိလို့ရှိရင်တော့အနာတွေပါတွေပောက်တယ်မွေးတွေပါတွေကြိုက်တယ်အဲ့ဒီခါကျတော့အဲ့ဒီအနာပြောင်းအဲ့ဒီမွေးကြိုက်တာပြောင်းဆိုပြီးတော့အုံဖွာမန်းတာတွေမရှိဘူးလားရှိပါတယ်ဗျာအဲ့ဒီတော့အဲ့ဒီဘွေးစင်ကိုအဲ့ဒီလိုမျိုးအုံဖွာမန်းတယ်လို့လူတွေကတချို့ထင်လာတာနော်အဲ့တော့ဦးဇင်းတို့တခါအတွေ့အကြုံလေးလာပြောပြပါအောင်မဲ့ဒါတော့ပြောလို့တော့မကောင်းတခါတယောက်ကနော်ဘုရားဘာသာတော့ဘုရားဘာသာပေါ့လေ तू ဟောတရုတ်လူမျိုးအခြေခံဆိုတော့အော်ကြာဘူးနာဝါလည်းရှိတယ်သူမိမကတော့နာကြောင်းချင်းချင်းချင်းရှိတယ်သူကတော့တိတ်မသိဘူးအဲ့ဒါတဲ့ငါမိမဆေးရုံမှာနေမကောင်းဘူးအဲ့ဒါလာမန်းပေးစမအောင်နဲ့မင်းတို့မန်းတယ်လို့ပြောပါတယ်မင်းတို့မန်းတတ်တယ်လို့ပြောပါတယ်အဲ့အေးလို့ဒါတော့သိတယ်ဒါသူတကမကြီးကပင်ခိုင်းလိုက်တာရှိမှသူမိမပင်ခိုင်းလိုက်တာရှိမှဆေးရုံမှာသူပြိရွတ်ဖို့ပင်တာနေမဲပေါ့ဒါတော့သူကပြောတာမင်းတို့မန်းတတ်တယ်လို့ပြောပါတယ်တဲ့အဲ့ဒါကြောင့်ငါမိမလာမန်းပေးပါအောင်နော်အဲ့ဒါကြောင့်ဦးဇင်းတို့ဟာမန်းတာမဟုတ်ပါဘူးเนาะမန်းအုံဖွာလည်းမတတ်ပါဘူးဒီနေရာမှာပြောချင်တာကတချို့ယောဂီတွေမှာတရားအားထုတ်ရင်တချို့တချို့သောဝေဒနာတွေကြော်လွန်ပြီးတော့ပါလာခဲ့တဲ့အိမ်ကဝေဒနာတွေကြော်လွန်ပြီးတချို့ဆရာဝန်များလက်လွတ်လိုက်တဲ့ပေါ့လေအဲသူ့ကိုစားကျင်စိတ်ချမ်းသာအောင်နားထားလိုက်ကြတော့စားကျင်တာလေးစားပြီးကြွေးပြီးတော့မှပေါ့လေဆေးကတော့လမ်းဆုံးပြီဆိုပြီးတော့အိမ်ကိုပြန်ပို့လိုက်တယ်ကောင်းတဲ့လောက်တော့ကောင်းသေးတယ်။သူယောဂီတွေအဲ့ဒါသိတဲ့ခါကျတော့ကံကောင်းပြီသေးရင်တော့ငါတရားနဲ့သေးမယ်ဆိုတော့ရိတ်သာမှနိစ္စရိတ်သာအာထုတ်နေကြရိတ်သာလာပြီးတော့အာထုတ်ကြတယ်။သူတို့ကျတော့သေမှသိတဲ့ခါကျတော့နောက်ကြောင်းပြန်မစင်းစားတော့ဘူး။ဖောင်ဖြစ်ပြီးအာထုတ်တာ။သူတို့မှရှေ့မှာဘာပဲရှိတော့လဲဆိုတော့သေဖို့ပဲရှိတယ်။သေမှကြောက်စရာလိုသေးလား။မကြောက်မနေနဲ့တော့သူ့မှာသေဖို့ကသေချာနေပြီ။နော်။ဒါတော့သူတို့ဘာလုပ်လာလဲဆိုတော့ကဲသေရင်တရားထဲမှာပဲဟိုတက်လုံမယ်ဆိုပြီးတော့စိတ်ကိုတခြားတွေကိုလွတ်ထားလိုက်တယ်။ဒါရည်သမီးစီးပွားရေးလောကီအကုန်ဖြတ်ပလိုက်တယ်။ဒါအောင်ဖောင်ဖြစ်တယ်လို့ခေါ်တာ။နော်သူတို့နောက်ကြောင့်ဘယ်တော့မှ Olympian မစင်းစားဘူးသူတရားထဲမှာပဲစိတ်ဆိုင်ပြီးတော့လှုပ်တော့အဲ့ဒီလိုမျိုးလှုပ်တဲ့ခါတွေမှာယောဂီကပြတ်သားသွားတာကိုပြတ်သားသွားတဲ့ခါကျတော့နာတာလဲနာမှမသိဘူးသူထင်နာတာကရှေ့မှာဘာရှိနေလဲတေးရမယ့်အချိန်မှာနာတာအဲတေဂာနီကြရင်တော့ကိုလည်းနော်သေးတော့သေးခဲ့ဘူးဒါပဲတေဂာနီကလည်းပြန်မမှတ်မိတော့မပြောရဘူးခင်ဗျားတို့ဆရာဝန်တို့တော့ဘလို့သိလဲမသိဘူးစာထဲမှာတော့ပြောတယ်တေဂာနီကြရင်လေဒီ joint နေမှာရှိနေတဲ့အဆက်တွေအကျောတွေတစ်ခုနဲ့တစ်ခုလှုပ်လို့ရအောင်လို့เนาะအကျောကြီးတွေလည်းရှိတယ်အတွင်းထဲမှာဟောဘာခေါ်မလဲအစီတွေနဲ့ဆက်ထားတာလည်းရှိတယ်เนาะကဲစီအဲ့ဒါတော့အဲ့ဒီနေရာတွေကလူတွေလှုပ်လို့ရအောင်လို့ဒီလိုဟာမျိုးလှုပ်လို့ရအောင်လို့လှုပ်ထားတဲ့နေရာတွေကတခါတည်းအဲ့ဒီအဆက်တွေကတခါတည်းအကျောတွေပြတ်ကုန်တယ်အကျောတွေပြတ်ကုန်တော့အဲ့ဒီမှာလူနာကအကြီးကျယ်ခံရတယ်လို့ပြောတာပဲเนาะဇာတ်ထဲမှာပါတာပြောတာအကြီးကျယ်ခံရတယ်ဆိုတော့ခန္ဓာကိုယ်ရဲ့နာကျင်ကြက်ခံမှုကိုအသီးမခံတဲ့လောက်ခံရတယ်ဒါကြောင့်မလို့အဲ့ဒီလိုမျိုးဖြစ်လာပြီဆိုရင်တောင်းတောင်းစိတ်တွေကလွန့်ပြီးတော့နာတဲ့ထက်ကိုစိတ်ကိုရောက်ပြီးတော့စိတ်တွေပြန်သွားတတ်တယ်ဒါကိုပြောတာဒါတော့ကောင်းပြီငါအခုနာတာထက်တည်ခြင်းဆိုတာနောက်ဆုံးအနာကြီးရှိသေးတယ်
ဓာတ်ထဆိုးတဲ့အနာနောက်ကြီးကြီးကိုကြောက်ရင်သေးသေးကိုသိခံမယ်ဆိုတော့ဟောတရားထိုင်ရင်တင်ပါအောင်ကပူရာအောင်တာခူရာလောက်တော့ဘယ်စိတ်ထဲကမကြောက်တော့ဘူးပေါ့နော်ရှင်းမှာကဓာတ်ထကြီးတာကြီးရှိနေတာကိုအဲ့တော့ကြီးကြီးကိုကြောက်တော့သေးသေးကိုစွန့်ရတာပေါ့အဲ့တော့ဘာဖြစ်လာလဲဆိုတော့ယောဂီအဲ့ဒီနာရာလည်းကူးမဆက်တော့အိမ်ချောင်းလည်းကူးမဆက်တော့ဘေးချောင်းလည်းကူးမဆက်တော့ငါမစကားပြောချင်းမရှိဘူးနော်အားထုတ်ခြင်းလေးနည်းနည်းလေးပဲကြံတော့တယ်ဆိုတော့အားထုတ်ခြင်းလည်းအလွန်မပေးဘူးဆိုတော့ तू ကတခုရီးတော့အချိန်အပါလဲဆိုရင်ဒါပဲเนาะအချိန်နဲ့မှာအမှတ်နေရမယ်အချိန်နဲ့မှာသိနေရမယ်အချိန်နဲ့မှာသတိရှိနေရမယ်မှတ်နေရမယ်ရှိနေရမယ်သတိရှိနေရမယ်အဲ့ဒါလိုနဲ့မှတ်တော့ तू ကသတိသမารိတွေတက်ပြီးတော့အဲ့ဒီမှာဥရိယပြညာဉ်တွေရောက်เนาะဒီနေရာတွေရောက်လာတယ်ရောက်လာတော့เนาะသူ့ရဲ့စိတ်ကလည်းစွန့်ထားပြီးသားဖြစ်တော့အဲ့ဒီလိုယောဂီတွေမှာတချို့ဥရိယပြညာဉ်တွေရောက်ပြီးတော့เนาะ तू ကတတိအားလည်းကောင်းတော့အမှတ်တွေတက်တဲ့ခါကျတော့တတိမထွက်တော့ဘူးအပြင်ကိုစိတ်ကမထွက်တော့ဘူးဘုထွတ်တော်ဒီနေရာကြီးရောက်လာတဲ့အဲ့ဒါတိရိသံဘုဇင်ဖြစ်လာတယ်။တိရိသံဘုဇင်ဖြစ်တော့အမတ်တွေကပို့ပြီးတော့ကောင်းတယ်။ကောင်းလာတဲ့ခါကျတော့ဘာဖြစ်လာလဲဆိုလို့ရှိရင်ဒီဟော်ရုံးကမှတ်ဖို့ကိုစစ်ကိုတွန်းနေရတာခုနပြောသလားမှတ်မယ်မှတ်မယ်မှတ်မယ်ဆိုစစ်ကိုတွန်းပေးနေရတယ်။နော်ကိုကိုကိုလည်းဝိရိယလည်းပဲထပေးရတယ်ပျောကဆက်ရတယ်နော်အဲ့တော့အဲ့ဒီလိုမျိုးပျောကတွေဆက်ဝိရိယတွေဆက်တတိတွေဆက်ပြီးတော့လှုပ်လာတာကနေစောစောလုံးကတခါတည်းမှတ်တယောက်တတိကိုအရင်ကြီးတင်ပေးနေရတယ်နောက်ပိုင်းကျတော့တတိကိုကတတိကိုတင်စရာမလိုပဲနဲ့အာယုံကတတိရှိလို့ဘောပေါ်လာတယ်လို့မျိုးဖြစ်သွားတာဒါတော့တတိကတတိပေါ်ဖို့တတိထက်လာဖို့တတိကောင်းလာဖို့ကိုကအာယုံဘယောကစိုက်စရာမလိုတော့ဘူးတတိသည်အော်တိုမက်တစ်ထင်လာတယ်လို့ဖြစ်တယ်နော်ဝိရိယကလည်းမှတ်တဲ့ခါတွေမှာ तू ကမှတ်တာမလွတ်တော့ဘူးဟောတော့ကဆိုဟာအတဲအရမ်းမှာမျိုးလုံးကြီးတွေမိန်တဲ့ခါတွေနဖူးကြောတွေရှုံးပြီးတော့အတဲမလွတ်အောင်မှတ်တာပေါ့လေစူးစားတာပေါ့နောက်ပိုင်းကျတော့ပေါ်ပေါ်ကလေးနဲ့ပေါ်လာလဲမှတ်လိုက်ပေါ်လာလဲမှတ်လိုက်နဲ့စိတ်ပိုင်းဆိုင်ရာ mental effort ကလည်းမဆက်ရတော့ဘူးเนาะစိတ်ပိုင်းဆိုင်ရာဝီရိယကိုယ်ပိုင်းဆိုင်ရာဝီရိယလို့ခေါ်တယ်စိတ်ပိုင်းဆိုင်ရာဝီရိယကအမှတ်မလွတ်အောင်လို့စိတ်တင်းပေးတင်းပေးတာကိုယ်ပိုင်းဆိုင်ရာဝီရိယသွားတာလာတာစားတာတောက်တာထိုင်တဲ့ခါမှာဖြောင်းဖြောင်းမှမထိုင်တာเนาะဒီလိုမျိုးလေးတခါဒီကုန်းမသွားအောင်လက်ပြင်းနေလက်ပြင်းကြီးကုန်းမသွားအောင်เนาะဘေးတွေရိုက်မသွားအောင်အဲ့လိုမျိုးဆက်တာကာယဝီရိယခေါ်တယ်ဒီဝီရိယနှစ်ခုကလည်းသူ့ဘာသာသူလေးဟောအလိုလိုဖြစ်နေတယ်ဆိုတဲ့ခါကျတော့အဲ့ဒီမှာယောဂီကစိတ်တည်ငြိမ်စိတ်ငြိမ်တော့เนาะလူစိတ်ငြိမ်တော့ကိုယ်လည်းငြိမ်လာတယ်စိတ်ငြိမ်တဲ့အတွက်ကြောင့်မလို့စိတ်ကြောင့်ဖြစ်တဲ့စေတစာယုတ်တွေကြီးလာတယ်စေတစာယုတ်တွေကြီးပြီးတော့အဲ့ဒီမှာဘာဖြစ်လာလဲဆိုရင်ငကတော့ကယောဂါဖြစ်စေတတ်တဲ့ဓာတ်တတိတွေသဘာဝတွေဆဲတွေထဲမှာရှိနေတဲ့ဟာတွေကကြီးရတာငြိမ်သွားတဲ့ပုံပေါက်ပါတယ်ငြိမ်သွားတယ်အဲ့ဒီမှာယောဂါဖြစ်စေတတ်တဲ့သဘာဝတွေယောဂါတွေကအတွက်နဲ့မှာဆဲတွေကဒုက္ခမပြေတော့ဘဲနဲ့ငြိမ်ပြီးတော့သူ့ကိုသေဖို့တလားလောက်ခါမယ်နှစ်လားလောက်ခါမယ်ပြောလိုက်တဲ့ရက်ကရင်မလွန်သွားမှမသိလိုက်ဘူး तू तू ဘာသာ तू ရက်လည်းမတွေ့ဘူးဒီနေ့ဘယ်လောက်လည်းမတွေ့ဖန်းနေအားထုတ်နေတဲ့ခါကြတော့အဲ့ဒီမှာယောဂပျောက်သွားတာမသိလိုက်ဘူးနော်အဲ့လိုမသိလိုက်ဖန်းနေယောဂပျောက်သွားတာမျိုးတွေတော့ရှိတတ်တယ်နော်ရှိတတ်တယ်ဒါတော့အဲ तू तू ကတော့ဟိုတည်ခြင်းတည်ရင်တရားနဲ့တည်မယ်ဆိုပြီးတော့အားထုတ်တဲ့ခါကြတော့အဲ့ဒီလိုမျိုးအရှိန်တင်ပြီးတော့လှုပ်တာကိုလို့တော့အဲ့ဒီလိုမျိုးတွေဖြစ်တာမျိုးတွေတော့ရှိပါတယ်။သို့သောဥစဉ်တို့ကတော့ယောဂါရှိတဲ့အခါမှာတရားအထုတ်လို့တော့ဘယ်တော့မှမတိုက်တွန်းပါဘူး။ဘာဖြစ်လို့လဲ။ယောဂါဟာခန္ဓာကိုယ်မှာဖြစ်တဲ့သဘောဖြစ်လို့တိနာလေတက်ကြွန်းသောဆရာများနဲ့ကုပါ။ကုပြီးမှနော်အတရားအထုတ်တဲ့လုပ်ကိုလုပ်ပါလို့ပဲဟောရင်ဖြစ်ရတယ်။ဘာဖြစ်လို့လဲဆိုတော့ဒီတရားရိပ်တာတွေဆိုတဲ့သဘောတရားကနော်ဒီသူ့ရဲ့သဘာဝကောက်ကိုအများနဲ့တွဲပြီးတော့နော်နိနိကကနေရတာဖြစ်တယ်မိမိနေမကောင်းလို့ရှိရင်မိမိဒီဟုသောအကြောင်းကြောင့်လည်းပဲဘေးကလူတွေမှာနော် तू ကအနောက်ရှိဖြစ်တာကိုနော်နေမကောင်းတဲ့ तू ဆိုတာကဥမာချောင်းဆိုးတယ်ဆိုပါစို့ဗျာခိုင်းနော်ချောင်းဆိုးပြီဆိုတာနဲ့တပြိုင်နက်ကိုကိုရင်ကကိုတခုခုဆိုးနေသူများလည်းအေးရမှာမဟုတ်ဘူးတရားအထုတ်လည်းလည်းရမှာမဟုတ်ဘူးနော်တချို့ဣသာတွေဆိုလို့ရှိရင်ချောင်းဆိုးနေတယောက်တည်းခွဲပြီးတော့တခြားဆောင်မှာသွားအထုတ်ခဲ့နေတချို့ဆိုတိတ်ဆိုးတယ်ဆိုအိမ်တော်ပြန်လွတ်တာတပါး तू အနောက်ရှိဖြစ်လို့ဒါတော့ကောင်းပြီဒီဘုဇင်ကြောင့်မလို့ယောဂပျောက်တာတွေဖြစ်တယ်ဆိုတာကမြတ်စွာဘုရားလက်ထက်တုန်းကတော့ဒါကသူတို့ရဟန္တာကြီးတွေဖြစ်ပြီးတော့တဲ့မြတ်စွာဘုရားကြောင့်ပဲပြောပါမယ်နော်မြတ်စွာဘုရားကိုယ်၌ကနေမကောင်းတဲ့အခါမှာနောက်ဆုံးဒရှင်သာရိပုတ္တရာညီဆုံးဒရဟန္တာရောက်လာတယ်သူကငယ်ငယ်လေးရတယ်လို့တာမဏေဘုရားငယ်ငယ်လေးရတယ်ဝတ်တယ်သူကဆုံးဒတာမဏေဆိုတဲ့နာမည်ပဲသိနေတယ်ရဟန်းဖြစ်တော့လဲဆုံးဒတာမဏေသဘောမျိုးပဲသိနေတယ်အဲ့တော့ဆုံးဒရောက်လာတော့အေးဆုံးဒရေတဲ့နော်ပฏิဘန္တုအဒံစုံဒဘုဇင်ကနော်သူကရှင်းတော့ကပြောကတော့မင်းရဲ့စိတ်ထဲမှာမင်းရဲ့ဉာဏ်ထဲမှာတဲ့ဘုဇင်တရားတွေကိုကိုင်
ပြပြသားသားထင်းအောင်လှုပ်လိုက်စမ်းကွာတဲ့ဗမာလိုဖြောင်းပြောရင်တော့အေးမဲအဲ့ဒီတရားတွေကိုပြန်ပြီးတော့အောက်မေ့သတိရပြီးတော့ရွတ်ပြစမ်းဟောပြစမ်းလို့ပြောတာဒါဒီနေ့ခေတ်အနေနဲ့ပြောရင်လေအေးအဲ့ဒါလေးတွေကိုမင်းပြန်သတိရပြီးတော့ငါဟောပြစမ်းဆိုတော့မြတ်စွာဘုရား तू ဟောတဲ့တရား तू ပြန်ဆင်ခြင်ကောမရနိုင်ဘူးလားရပါတယ်ဗျာရတယ် तू ရပြီးသားပဲသို့တော်မြတ်စွာ तू ဟောတဲ့တရားကိုပဲစုံတော့ကိုပြန်ဟောခိုင်းတယ်မြတ်စွာဘုရားကိုနဲ့ကတရားနာတယ်မြတ်စွာဘုရားကနေတိုက်တွန်းပြီးမှသူတရားသူပြန်လာတာအဲ့ဒီစုံနာမထေတပါးပဲရှိတယ်။နော်ရှင်သာရိပုတ္တရာညီတော်စုံနာမထေတပါးပဲရှိတယ်မြတ်စွာဘုရားကိုနဲ့ကအေကွာတဲ့။နော် तू ကလည်းခန္ဓာရှိတော့နာကျင်တာကိုစိတ်ပိုင်းဆိုင်ရာစိတ်ညစ်မှုတော့မရှိဘူး။ဒါတော့အဲ့ဒီခန္ဓာကိုယ်ပိုင်းဆိုင်ရာနာကျင်မှုကတော့ရှိတာပဲခန္ဓာကိုယ်ရှိဖောက်ပြန်မှုကရှိတယ်။နော်ပါရမီရှင်ဖြစ်လို့ထူးခြားတာတွေတော့ရှိတာပေါ့ဗျာတမပတ်တွေနဲ့ထိမ့်ချုပ်ထားရင်မဖြစ်ဘူးပေါ့။သို့တော်ကြံတာတွေကတော့ဖြစ်သေးတာကိုနော် तू ဝန်သွားတာတွေဖြစ်တယ်ခန္ဓာတွေဖြစ်တယ်မြတ်စွာဘုရားလည်းဒါတော့အခါတစ်ပါးအဲ့လိုနေမကောင်းတော့အဲ့ဒါအဆုံးဓာတ်မထေလာလို့ဆုံးဓာတ်ဒီရဟန္တာကိုမြတ်စွာဘုရားကတိုက်တွန်းပြီးတော့ဆုံးဓာတ်ကနေပြီးတော့ဘုဇ္ဇံ9ပါးရွတ်တော့မြတ်စွာဘုရားဗောဓိပင်အောက်မှာဖျားဖြစ်စဉ်ခါခါလည်းတော့ငါတရားတွေကိုဆင်ခြင်ပြီးတိလာလို့နော်ဖျားဖြစ်ကိုရောက်တဲ့အချိန်ခါတုန်းကလို့သူ့စိတ်တွေပြန်ပြီးတော့နိုင်ကနေပြန်ပြီးတော့ပေါ်သွားတယ်အဲ့ဒါလိုမျိုးပြန်ရောက်သွားတယ်ရောက်တော့တရားတွေပြန်တဲပြီးတော့မြတ်စွာဘုရားရဲ့ခန္ဓာကိုယ်မှာဖြစ်နေတဲ့အနာရောဂါတွေကပြောက်သွားတယ်တဲ့ပြိနိဗ္ဗာန်ဆံကနေ့အထိမပေါ်လာတော့ဘူးတဲ့เนาะအဲ့ဒီအချိန်ကမြတ်စွာဘုရားပြိနိဗ္ဗာန်ဆံမှု၄လအကျိုးမှာသူကတတိပေးတာကိုငါဘုရားလာမယ့်၄လကျန်ပြိနိဗ္ဗာန်ဆံမယ်ဆိုတာဒါတော့အဲ့ဒီခါမှာမြတ်စွာဘုရားကလည်းပဲသူဘုရားဖြစ်တုန်းကဆင်ခြင်ခဲ့တဲ့တရားတွေကိုစိတ်ထဲမှာပြန်ပေါ်ထင်ရှားကြည်လင်လာပြီးတော့ဒီသွေးတော်သားတော်တွေကြည်လင်ပြီးတော့ခန္ဓာကိုယ်ရဲ့ဖြစ်တဲ့ယောဂါတွေเนาะတရားနာရင်းနဲ့ပျောက်ပါတယ်တဲ့เนาะဒါကြောင့်ဒီဘုဇင်ကိုနာနိုင်တယ်ဆိုတာကဥစဉ်တို့ကယွတ်တိပဲထားအောင်တော့ယောဂီပုဂ္ဂိုလ်မှာကဥရိယပေးရညံလောက်ထိရောက်ဖူးတဲ့အတွေ့အကြုံရှိနေမှရတယ်နော်ဘာဖြစ်လို့လဲတရားကိုပြန်ကြေတာပါပဲအမှန်တမ်းပြောရရင်နော်သို့တော်ဒါယောဂဖြစ်တိုင်းပြောဖြစ်တဲ့ဟိုတော့မဟုတ်ဘူးပေါ့နော်ဒါရနေနေသူကြောနေနေသူတွေမှတချို့ကတော့ဒေဒီပဲထားအောင်တော့အဲ့ဒီချိန်ခါတွေမှာစိတ်ညစ်မှုတွေပြောင်းပြီးတော့တရားအာယုံနဲ့မှအဲ့လိုမျိုးနဲ့ထင်ထင်ရှားရှားဖြစ်ပြီးတော့သူ့မှာဒီဟိုအမှတ်တကောင်းနေတာပေါ့လေဘုဇင်တရားတွေဖြစ်နေတာဒါတော့ဒီဘွဲ့စင်ဆိုတာကစောစောပြောပြီးပြီရိုးရိုးတတိမဟုတ်ဘူးရိုးရိုးတမာတိမဟုတ်ဘူးဒီဟာတွေကဥဒိယပြညာဖြစ်ဖြစ်ကိုနော်အာရတဝိပဒကလို့စာမှာသုံးတယ်အာရတဆိုတာတကယ်တော့အထုလာလို့ဇွဲနေတဲ့ဘဲနဲ့အထုလို့အဲ့ဒီဖြစ်တယ်ဖြစ်တာပြစ်တာတွေကိုဖြိုင်ပြိုင်ကြီးကိုမြင်ပြီးတော့မှသူအထုတဲ့တရားတွေကကိုဘက်ကနေအထုမှုတွန်းအားပေးမှုကုန်ပြီးတော့ဓမ္မဘက်ကသူ့ဘာသာသူတွန်းလာတဲ့အော်တိုမက်တစ်တွန်းလာတဲ့အဆင့်ရောက်လာတာဒါကြောင့်မလို့တတိကလည်းသူ့ဘာသာသူထင်လာတယ်။သမာဓိကလည်းသူ့ဘာသာသူထင်လာတယ်။ပိဋိပတ်တတိတွေကလည်းဖြစ်လာတယ်။အဲဒါကြောင့်ပြောတာ။နော်ဥပေက္ခဆိုတဲ့သဘောတရားတွေလည်းဥပေတိပဒီဖြစ်နေတဲ့သူ့ရဲ့ဒီဘုဇင်အင်္ဂါ9ပါးကိုမယုတ်မလွတ်အောင်ညှိပေးတဲ့ဒီ balancing လုပ်ပေးလာတယ်။ဒါဥပေက္ခတန်ဘုဇင်။အဲ့ဒီလိုအဆင့်ကိုရောက်တဲ့အဆင့်ပြောတာ။အဲ့ဒီ quality ကိုပြောတာ။ရိုးရိုးအောင်အဆင့်မပါဘူး။နော်။သို့တော်လည်းပဲနာရွနာစဉ်အတိုင်းပဲ။နော်ဆေးရုံမှာလာပြီးတော့နော်ပြည့်တဲ့ခါကျတော့လေဦးဇင်းတို့ကတော့အဲ့ဒီဟာကိုပဲရည်စူးပြီးတော့မှအ ਨੇ ဆုံးနော်တေဂာနိကာလမှာတေဂာနိတဲ့အချိန်ကမှတရားဓမ္မကိုနာကြလို့စိတ်ကလေးပဲကြည်လင်စေအောင်တော့ဒါမနေဘူးအကျိုးရှိတယ်ဆိုပြီးတော့ဦးဇင်းတို့တော်တော်ရွတ်ပေးကြတာပေါ့လေသို့တော်ခုနပြောသလိုတော့နော်မန်းတာတော့မဟုတ်ပါဘူးလို့ပြောတာနော်နောက်တစ်ခါကျလို့ရှင်ဘုန်းကြီးပြောလို့ရှင်ငါမိမလာမန်းပေးစမအောင်ကလို့လာမပင့်ညာနဲ့နော်ဘုဇင်တုတ်တော်လေးနာပြရစေလို့ပဲပင့်ညာပါလားဘုန်းကြီးတော့မမန်းတာပါကဲကိုမိုးကျော်ရေးလေတော့ရှင်းသွားပြီဆက်ကြစို့နော်ကဲဓမ္မဝိဇ္ဇတန်ဘုဇင်တပတ်ကလေးဆုံးအောင်ဖတ်လိုက်ပါဗျာဓမ္မဝိဇ္ဇတန်ဘုဇင်ယောဂီအားထင်ပုံမှတ်တိုင်းမှတ်တိုင်းမှတ်အပ်သောအာယုန်၌ပါဝင်သောအထူးထင်ရှားသည့်ယုံနံတပါးပါဤသဘောမှန်ကိုလည်းသိ၏မှတ်သောစိတ်ထဲ၌ခေါင်းပြူ၍ဝေလာတကဲ့သို့သောထိုယုံနံဤအစဖြစ်ပေါ်မှုကိုလည်းသိ၏တိကနေပြတ်သွားတကယ်သို့သောကုံဆုံးပြောက်ပြဲမှုကိုပြက်မှုကိုလည်းပိုင်းခြား၍သိ၏မမြဲသောအမှုအရာဟူသောအနိစ္စလက္ခဏာစင်ရဲသောမကောင်းသောအမှုအရာမနစ်သက်ဖွယ်အမှုအရာဟူသောဒုက္ခလက္ခဏာအလိုအတိုင်းပြီးစေနိုင်သည့်ငါကမဟုတ်ငါအကောင်မရှိသည့်အမူအရာဟူသောအနတ္တလက္ခဏာဤလက္ခဏာတို့ကိုလည်းရှင်းလင်းစွာသိ၏ဤအတိညာဏ်သည်ဓမ္မဝိဇ္ဇယတန်ဖိုးစဉ်မြည်၏
ဟုတ်ပြီရပြီเนาะဒီမှာဓမ္မဝိစီယတန်ဖို့စင်းတဲ့ဓမ္မနဲ့ဝိစီယနှလုံးရှိတယ်သူကเนาะပိုင်းလိုက်ခွဲလိုက်ဓမ္မကတလုံးဝိစီယကတလုံးဒီနှလုံးပေါင်းထားတာဓမ္မကတော့ယုံ난တရားလို့မှတ်ထားပေါ့เนาะဒီနေရာမှာဓမ္မကဘာလဲလို့ဆိုရင်ယုံ난တရားဘာဖြစ်လို့လဲဆိုတော့ဒီယုံ난တရားကိုသိရမှာကိုဒါကြောင့်ဓမ္မကဒီနေရာမှာယုံ난တရားလို့မှတ်ပါဝိစီယကဝိစီယကစူဇန်ဒါဆင်ကျင်တာဝိစီယပါလေစူဇန်ဆင်ကျင်တာပါဗျာအဲအဲ့ဒီမှာစူဇန်ဆင်ကျင်တာเนาะဒါတော့ဒီနေရာမှာစုံစမ်းတာမဟုတ်ဘူးเนาะစုံစမ်းတာကထောက်လိုင်းရေးလောက်တာပြောတာเนาะဗမာစကားမှာစူဇန်နဲ့စုံစမ်းမတူဘူးစုံစမ်းက तू သိကျင်တာရှိလို့ तू သိကျင်တဲ့ကိစ္စအတွက်လိုက်လိုက်မေးရတာဟိုမိုင်းဒီမေးဒီမေးမေး investigate လောက်တာပဲမေးတာပဲနော်ဒါတော့အဲ့ဒါကိုစုံစမ်းထောက်လန်းလို့သုံးတယ်စုံစမ်းထောက်လန်းတယ်ဟိုကမဟုတ်ဘူးစူးစမ်းတာဆင်ကျင်တာနဲ့တွဲသုံးတယ်စုံစမ်းထောက်လန်းစူးစမ်းဆင်ကျင်စူးစမ်းဆင်ကျင်ကပညာနဲ့ဆင်ကျင်ရတာစုံစမ်းထောက်လန်းကသိကျင်တာရှိလို့လိုက်မေးတာနော်ဒါကြောင့်ဗမာစကားလည်းနည်းနည်းလေးအဲ့ဒါလေးခွဲမှတ်ခဲ့ပါအဲဦးဇင်းတို့မြန်မာစာသိပြီးတော့အလေးနဲ့မထားတဲ့လူတွေဆိုလို့ရှိရင်အဲ့ဒါကိုအတူတူလို့ထင်တတ်တယ်နော်စုံစမ်းတာကထောက်လန်းတာဖြစ်လို့စုံစမ်းထောက်လန်းလို့တွဲသုံးတယ်။စူးစမ်းတာကဆင်ကျင်တာเนาะကိုယ်ပညာနဲ့လေးလေးနက်နက်ဆင်ကျင်တွေးပြီးတော့ဆင်ကျင်ရတာအဲ့ဒါကြောင့်စူးစမ်းဆင်ကျင်လို့သုံးတယ်။ဆင်ကျင်ကပညာပါတယ်။စူးစမ်းတဲ့အပိုင်းကဆင်ကျင်ရတယ်အဲပညာပါတယ်။စုံစမ်းတဲ့အပိုင်းကလည်းပဲအဖြေရဖို့သူကမေးရတယ်သူတို့နှစ်ခုမတူဘူး။ဒါပေမဲ့ဟောဒီဓမ္မဝိစယတန်ဖိုးစဉ်ကိုအင်္ဂလိပ်လိုပြန်တဲ့ပုဂ္ဂိုလ်ဆရာတော်တွေကတော့ပေါ့နော်သူတို့စကောလာတွေပါပဲဆရာတော်တွေပြန်ကြလို့ရှိရင်တော့သူတို့ဘာနဲ့ပြန်လဲဆိုလို့ရှိရင်ဒီ investigation of states investigation of dhamma သူအဲ့လိုပြန်ကြတယ်ဆို investigation ကတော့ဟောဦးဇင်းကြည့်လိုက်တော့နှမျိုးလုံးသူတို့ကဟိုသုံးတာပေါ့ investigation ကဟောအခုနပြောတဲ့စုံစမ်းထောက်လန်းတဲ့သဘောမှာလည်း investigation သုံးတယ်ပြီးတော့စူးစမ်းတဲ့နေရာလည်း investigation ဆိုပြီးတော့သုံးတာတော့တွေ့တယ်နော်သုံးတာတော့တွေ့တယ်ညသောပြန်တော့investigation လို့ပြောလိုက်ရင်တော့စုံစမ်းထောက်လိုက်ဒါကိုသုံးတာကိုသို့တော့ဓမ္မဘက်ကနေပတ်သက်လို့ရှင်တို့တို့စူးစမ်းလို့ပဲသူတို့ရေးပါတယ်။ဒါတော့အင်္ဂလိပ်စကားလုံးတစ်လုံးနဲ့မှာတော့စူးစမ်းလဲပါတယ်စုံစမ်းလဲပါတယ်လို့ပဲမှတ်မှာပေါ့လေ။နော်။ဒါတော့ तू က investigation of ဓမ္မကိုစူးစမ်းဆင်ခြင်ခြင်းဆိုပြီးတော့သူတို့ရေးကြပါတယ်အင်္ဂလိပ်လိုတော့။အဲ့တော့ကောင်းပြီ။သူ့ရဲ့အရှင်းချက်ကလေးကိုမာစီဆရာကြီးနော်ပြောထားတာလေဥစဉ်ထည့်ပေးထားပါတယ်ဒီဓမ္မတွေကလင်းနေပါတယ်ဥစဉ်တို့ဟိုဓာတ်တွေကိုဖြစ်တဲ့ဓမ္မတဘာဝနဲ့ကိုလေ့လာအားထုတ်ထားတဲ့သဘောနဲ့မိအောင်ဥစဉ်တို့မပြောပြတတ်ပါဘူးဒါကြောင့်မလို့ဇာတော်ကြီးတွေရေးထားတဲ့ဟာကိုဥစဉ်တို့ကအမိတဟဲပြုတ်ပြီးတော့ရှင်းရပါတယ်ကိုယ့်ရဲ့အားထုတ်မှုကအဲ့လောက်ကြီးအထိနော်နေဆိုင်တာမဟုတ်တဲ့အတွက်ကြောင့်မလို့ဇာတွေကလည်းတချို့ပါဠိတို့လေးဆိုတော့ဟိုသဘောပေါအောင်တော်တော်လေးစဉ်းစားဖို့ခက်ပါတယ်ဒါတော့ဇာတော်ကြီးကတော့ဒီထက်မှာကဒီဟိုဘုဇင်တရားတော်ဆိုတာရှိပါတယ်ဆရာတော်ကြီးရဲ့တရားကိုဟိုတည်းလောက်ချင်လို့ရှိရင်เนาะဒီဗမာလိုဆိုရင်ဒီ1323ခုနှစ်ကဟောထားခဲ့တဲ့တရားအဲ့ဒီနှစ်ကဦးစင်းမွေးတာဒါတော့ဘယ်တော့ကလဲဆိုလို့ရှိရင်56နှစ်ရှိပြီကျုပ်သက်လာမမင်းနဲ့အဲ့တော့မာဇီဆရာတော်ကြီးဘုဇင်ဟောတာငါเนาะလွန်ခဲ့တဲ့56နှစ်ကเนาะနောက်တော့ဗမာလို1323ခုနှစ်ကဟောထားတာဘုဇင်တရားတော်တဲ့အဲ့ဒီမှာရှိပါတယ်။နော်အဲ့ဒါကနောက်ပြီးတော့တပြေကန်ဆရာတော်ကြီးဟောတဲ့ဘုဇင်ခုနှစ်ပါးတရားတော်ဆိုတာလည်းရှိပါတယ်။အဲ့ဒီမှာတော့အကျယ်ကြီးတွေပေါ့လေ။ဒါတော့ကောင်းပြီ။အဲ့ဒီထက်မှာဒီဥစဉ်တို့ဒီမှာပါတဲ့ရှုနည်းကျမ်းလို့ခေါ်တဲ့ဥပဒနာရှုနည်းကျမ်းမှာပါတာတော့အဲ့လောက်မကျယ်ပါဘူး။နော်သူကတော့မကျင်းမကျယ်လေးပဲပါပါတယ်ဒီစာအုပ်ထဲမှာ။အဲ့ဒါတော့မကျင်းမကျဲပေါ့လေဒါတော့အဲ့ဒီထဲကနေယူပြီးတော့ပြပါတယ်ဒါကြောင့်ဒီမှာဥပဒနာရှင်နီကျန်းလို့ရေးထားတယ်ဒါတော့ဖြစ်ပုံလေးကိုပြောပြတယ်စိတ်ဝင်စားဖို့ကောင်းတယ်မှတ်တိုင်းမှတ်သောအာယုံ၌နော်ဒါတော့မှတ်တိုင်းမှတ်သောအာယုံနော်ဖောင်းတာပိန်တာဝင်တာထွက်တာညောင်းတာညားတာဆိတ်လွတ်တာနော်ကျင်းတတ်တာမကျင်းတတ်တာသဘောကျတာမကျတာစသည်အာယုံတွေပေါ့လေအဲ့ဒါတော့အာယုံတွေဒီနေရာကိုရောက်ပြီဆိုလို့ရှိရင်ဦးဇင်းတို့နည်းနည်းလေးစိတ်ကူးထဲမှာမှတ်ထားမှာကဥရိယဘယညာကိုရောက်နေသောယောဂီလို့မှတ်ထားနော်ဖြစ်တာတွေကိုဖြစ်တာပြစ်တာတွေကိုဖြံပြန်ကြီးမြင်ပြီးတတိတွေအာကောင်းနေပြီးတမာတိတွေအာကောင်းနေပြီးနော်အဲ့ဒီလိုအစင်းတွေမှာယောဂီတွေက
နာရကျင်တဲ့ဝေဒနာတွေလည်းမရှိကြတော့ဘူးနော်နာရကျင်တဲ့ဝေဒနာတွေလည်းမရှိတော့ဘူးစိတ်ထွက်စိတ်ပြေးတွေလည်းမရှိသလောက်နေပါသွားပြီဒါတော့ရှိတော့ရှိမယ်အနေချင်းရှိမယ်ပေါ်ပေါ်တေးသေးပါးပါးရှိမယ်ဒါကြောင့်မလို့ဒီစာမဆိုထားတာကမှမှတ်တိုင်းမှတ်တိုင်းလို့ကိုဆိုထားတယ်နော်မှတ်တိုင်းမှတ်တိုင်းလို့ကိုဆိုထားတယ်အမှတ်မလွတ်တော့ဘူးဆိုတဲ့အဆင်ပြောတာသို့တော့ဒီနေရာမှာတော့လုံးဝမလွတ်တာလားဆိုအဲ့လိုတော့မဟုတ်ပါဘူးများသောအားဖြင့်မလွတ်အောင်မှတ်နိုင်လာတယ်လို့ပြောတာဒါတော့အဲ့ဒီမှာမိမိမှတ်နေတဲ့ယုတ်နံကဒီယုတ်ထင်ရှားရင်ယုတ်ကိုမှတ်ရတာကိုဝိပဿနာနံထင်ရှားရင်နံကိုမှတ်တော့ထင်ရှားအခုလောလောဆယ်ပစ္စုပ္ပန်မှာထင်ရှားနေတဲ့ယုတ်နံနှစ်ပါးတည်းကတပါးပါနော်ဝေဒနာဆိုလို့ရှိရင်တော့နာမ်လို့ပြောလို့ရတာပေါ့လေ။ဘာဖြစ်လို့လဲဆိုရင်ဖောက်ပြန်တာကတော့ယုတ်ထားပါတော့ဗျာ။တင်ပေါက်ကတခါတဲ့ကြောက်ခဲလေးခုသလိုတောင့်တင်းမာပြီးတော့နော်ဖြစ်နေပြီဆိုလို့ရှိရင်တောင့်တဲ့သဘောဖောက်ပြန်မှုကတော့ယုတ်ပဲ။သို့တော့အဲ့ဒီတောင့်နေတာကြီးကိုခံစားပြီးတော့တိလိုက်တာကနာမ်။အဲ့ဒါဝေဒနာနော်။ဒါတော့အဲ့ဒီလိုမျိုးနာတယ်လို့မှတ်တဲ့ချင်းခါမှာမိမိကနာမှုဝေဒနာရဲ့ဒုက္ခဝေဒနာရဲ့သဘောတဘာဝလေးကိုမှတ်ရတာเนาะအောက်ကတင်ပါကြီးမှတ်နေရတာမဟုတ်ဘူးတင်ပါကပြညတ်เนาะအဲ့ဒီတင်ပါရဲ့တင်ပါပြညတ်ဆိုတဲ့နေရာမှာရှိနေအသည့်ကဘာလဲဆိုရင်ခံစားမှုဒုက္ခဝေဒနာကိုသိတာအဲ့ဒီဒုက္ခဝေဒနာရဲ့သဘောတဘာဝလက္ခဏာလေးကိုသူကဖောက်ပြီးတော့မှတ်ရတာအဲ့ဒီလိုမျိုးပြညတ်နဲ့ပရမတ်ကိုခွဲခြားပြီးတော့မှတ်နေလာတဲ့အဆင့်မျိုးပြောတာဒါတော့ယုံနာနှစ်ပါးတဘာဝထင်ရှားတာကိုသူကနော်ဒီထင်ရှားနေတဲ့သဘောကိုလည်းသိတယ်တဲ့ဒါကထင်ရှားတာကိုမလွတ်တော့ဘူးနော်ဒါနံပါတ်1เนาะပေါ်လာတဲ့အာယုမန်သမျှထင်ရှားတဲ့ဟာကိုသူမလွတ်အောင်မှတ်နိုင်ပြီဒါပထမအဆင့်တခါ तू စိတ်ထဲမှာပေါ်လာတာကဘလို့ပေါ်လာလဲဆိုရင်စိတ်ထဲမှာလေ तू ခံစားကြည့် तू အမြင် तू သဘောသဘာဝ तू ရဲ့စိတ်ထဲမှာဖြစ်တဲ့ manifestation ပေါ့စိတ်အမြင်အာယုနဲ့မှာပေါ်လာတဲ့အသည့်ကဘလို့လဲဆိုရင် तू ဘာသူ imagine ဖြစ်လာတာနော်မှတ်သောစိတ်ထဲ၌တဲ့ခေါင်းပြူ၍ဝင်လာတဲ့ကဲ့သို့သောအကင်တွေ့လားဒါလေးကသိလေးနဲ့တယ်နော်ဟော်ရုံးကစိတ်ကအမှတ်ကိုရောက်မပို့အောင်လားပို့ရပါတယ်ဗျာပို့ရတယ်နော်ပို့ရတယ်စိတ်ကိုတွန်းပြီးတော့ပို့ရတယ်အဲ့ဒီကိုရောက်အောင်ကိုမှတ်တယ်ခါနိုင်ခါကိုမှတ်ရတယ်နော်တင်မနိုင်တင်မကိုမှတ်တယ်နားတဲ့နေရာပို့ဗျာစိတ်လွတ်တယ်ဆိုလို့ရှိရင်လည်းလွတ်နေတဲ့စိတ်ကလေးကိုတခါတည်းပြေးတဲ့နေရာကိုမှတ်ရတယ်ဆိုတော့တွန်းပို့ရတာနောက်ပိုင်းကျတော့တတိကောင်းလာတဲ့ခါကျတော့နော်ဒိဋ္ဌိသမားတိကောင်းလာတဲ့ခါကျဘလို့ဖြစ်လာလဲဆိုရင်ကိုကပို့เสียမလို့ဘူးကိုရဲ့မြင်ကွင်းတဲ့ကိုအလိုလိုဝင်လာတာဟောမြင်ကွင်းတဲ့ကိုအလိုလိုဝင်လာတာဆိုတဲ့ခါကျတော့နော်အခုဒီပြောတဲ့ပုံဥပမာလေးကိုကြည့်မှတ်သောစိတ်ထဲ၌သူ့စိတ်ထဲကိုခေါင်းပြူရဲ့ဝင်လာတဲ့ကဲ့သို့သောအဲ့ဒါသူ့ရဲ့ပုံမှန်သဏ္ဍာန်သူမြင်လာတဲ့ပုံနော်ဝိပဿနာရဲ့အရှုကအာယုန်ကိုသူ့ရဲ့ယောဂီရဲ့စိတ်ထဲမှာသဘောပေါက်နားလည်လိုက်တာဒီနားလည်လိုက်တာအော်ဟောရုံးကတော့ငါမအတင်းတွန်းရတာအတင်းပို့ရတာအခုကြတော့နော်အာယုံကငါကမလဲရပဲ तू ကငါမြင်မဲ့နေရာလေးကိုအစင်းစင်းလေးတို့လို့ပေါ်ပေါ်ပြသလိုပဲခေါင်းလေးပြူပြူဝင်လာသလိုပဲသူ့စိတ်ထဲမှာအဲ့လိုမြင်လာတာဒါကြောင့်မလို့ပထမစပြီးတော့ပေါ်လာတာကိုဟောဒီနေရာမှာအစရဲ့ရုပ်နာရဲ့ပထမစပြီးတော့ခေါင်းပြူသလိုမျိုးပေါ်ပြီးတော့ထွက်လာတဲ့သဘောလေးကိုတိလိုက်တာဒီဖြစ်မှုကိုတည်ခြင်းဘာကိုတည်ခြင်းလဲဖြစ်မှုကိုတည်ခြင်းပါဗျာဥဒယနဲ့ဝယနှစ်ကုံးနှလုံးရှိတယ်ဥဒယဆိုတာဖြစ်ပေါ်ဖြစ်တာဝယဆိုတာပြတ်တာအဲ့ဒီနှလုံးကိုပေါင်းပြီးတော့ပါဠိဂရမဏီအရာပေါင်းဆက်လို့တော့ဥဒယဘယလို့ခေါ်တယ်တကယ်တမ်းသူတလုံးချင်းခွဲ့ရင်ဥဒယဖြစ်ခြင်းဝယကပြစ်ခြင်းဖြစ်ခြင်းပြစ်ခြင်းဒီလိုနှစ်ခုရှိတာဒါကိုပဲဖြစ်ပြလို့ခေါ်တယ်ဒါတော့အဲ့ဒီမှာเนาะပထမပိုင်းစပေါ်တာကိုစပြီးတော့မှတည်တယ်ဆိုတာဟာဟောတော့ကအဲ့ဒီစပေါ်တဲ့အပေါ်ကိုမတည်နိုင်ဘူးတလုံးတည်းပဲသိတယ်လုံးထွေးပြီးတော့သိလိုက်တယ်เนาะနောက်ပိုင်းကျတော့အသိကဉာဏ်ကထက်လာတတိပိုအားကောင်းလာတော့ဒါလေးကိုပဲအစာပိုင်းလေးကဒါเนาะပျောက်သွားတဲ့အဆုံးပိုင်းလေးကဒါလို့အဲ့ဒါလို့နှစ်ခုဥဒယဖြစ်ပေါ်ခြင်းနဲ့ဝယပြစ်ခြင်းဒီနှစ်ခုကိုခွဲသိတာဒီနှစ်ခုကိုခွဲသိတာဒါလွယ်တဲ့အလုံးမဟုတ်ဘူးတော်လွယ်တဲ့အလုံးမဟုတ်ဘူးဆိုတော့တောင်းတောင်းသမာဓိနဲ့မမြင်ဘူးလို့ပြောတာဒါကြောင့်ကောင်းပြီပထမပိုင်းเนาะပေါ်လာတဲ့အာယုံကိုသူအာယုန်နဲ့မှာခေါင်းလေးပြူပြီးတော့ဝင်လာသလိုမျိုးမြင်လိုက်တယ်အဲ့ဒါကိုနိုင်ဒီထိုယုတ်နံရဲ့အစဖြစ်ပေါ်မှုဒါကယုတ်ဤယုတ်နံတို့ရဲ့ဖြစ်မှုကိုမြင်တယ်လို့မှတ်ပါနောက်တစ်ခါဒုတိယနော်ဒီမှာလာပြီအပြစ်ကိုဘယ်လိုမြင်တယ်လဲဆိုတော့နော်အဲ့ဒီစကလုံးလေးပါတယ်လေတိကနဲ့ပြတ်သွားတကယ်တို့ဟုတ်တယ်အဲ့ဒါကအပြစ်ကိုမြင်တာနော်အပြစ်ကိုမြင်တာဘယ်လိုမြင်တယ်လဲအပေါ်မှာ
လေးပြူလာတကယ်တို့အဲအဲ့ဒါမှတ်တာနော်ယောဂီကမြင်တဲ့ပုံကိုပြောပြတာဖြစ်တာနဲ့ပြစ်တာငကိုတော့ကလုံးထွေးပြီးတော့မြင်ရတယ်တဏိတန်တတိအစဉ်ကိုဖမ်းရတယ်တလုံးချင်းမကွဲဘူးနော်ဒါတော့နောက်ပိုင်းနောက်ပိုင်းအញ្ញံအားကောင်းလို့တတိတမာတိအားကောင်းလာတဲ့ခါကျတော့တစ်ခုချင်းကိုမြင်လာတော့ဩဖြစ်တဲ့သဘောတရားကနော်ခေါင်းလေးပြူဝင်သလားမျိုးကိုပေါ်လိုက်မြင်လိုက်ရတယ်ဒါကဖြစ်မှုသဘောကိုမြင်လိုက်တာကိုပြောတာနော်ပြစ်မှုသဘောကျတော့တိကနဲ့ဆိုရက်သွားတဲ့သဘောနော်ပြတ်ထွက်သွားတဲ့သဘောစောစောကဖြစ်နေတာလေးကိုမြင်ပြီးတိကနဲ့ပြတ်ထွက်သွားတာအဲ့ဒါကအပြစ်ဆိုတော့ခေါင်းလေးပြူဝင်နဲ့ပြတ်ထွက်သွားတယ်ခေါင်းလေးပြူဝင်နဲ့ပြတ်ထွက်သွားတယ်လို့လေးတွေ့လိုက်တယ်အော်အဲ့ဒါကသူရဲ့မျက်စိထဲမှာအာယုန်ထဲမှာညံထဲမှာနော်ညံအာယုန်ထဲမှာမြင်မှုသဘောလေးကိုပြောတာဒါဘာလဲဆိုရင်တိကနဲ့တိကနဲ့တိကနဲ့ယုတ်နဲ့ယုတ်နဲ့ယုတ်နဲ့ပျောက်တာဒီအပြစ်ကိုပြောတာတဲ့ဒါတော့ပေါ်စောစောကဟာခေါင်းလေးပြူလာသလိုမျိုးမြင်တာကယုတ်နံတို့ရဲ့အဖြစ်ကိုမြင်ခြင်းဒီနေရာနော်တိကနဲ့တိကနဲ့လေးတခါတည်းယုတ်နဲ့ယုတ်နဲ့ပျောက်ပျောက်သွားတာကိုတိလိုက်မြင်လိုက်တာကအပြစ်ကိုတိခြင်းဒီနှစ်ခုကိုပန်းလိုက်တော့အဖြစ်နဲ့အပြစ်ဘာနဲ့ပါတယ်လဲအဖြစ်နဲ့အပြစ်ပါဗျာဟုတ်တယ်အဖြစ်နဲ့အပြစ်နော်ဒါဒီနေရာတွေမှာအမှန်တရားအရေးကြီးတဲ့နေရာတွေပါနောက်တစ်ခါဒါကဖြစ်ပျက်ကိုမြင်တာကိုပြောတာနောက်လက္ခဏာ၃ပါးကိုမြင်မယ်လက္ခဏာ၃ပါးမြင်တဲ့ခါကျတော့ကိုင်းကောင်းပြီပေါ်လိုက်ပေါ်လာလိုက်ပြတ်သွားလိုက်ပေါ်လာလိုက်ပျောက်သွားလိုက်ပေါ်လာလိုက်တိကနဲ့ဖြစ်သွားလိုက်ဆိုတော့ဒါတော့ကောင်းပြီဒီမြင်လိုက်တဲ့သဘာဝကိုသူကဘလို့နားလည်လိုက်တယ်လဲဆိုလို့ရှိရင်ဖြစ်တာနဲ့အကြောင်းကြောင့်เนาะအကြောင်းကြောင့်ဖြစ်ပေါ်လာတဲ့အရာတွေကိုအကျိုးဒါတော့ယုံနံသင်္ခါရတွေကအကျိုးတရားတွေယုံနံတွေကိုအကျိုးတရားအဲ့ဒီယုံနံတွေဒီအကြောင်းကြောင့်ဖြစ်လို့သူတို့ကိုသင်္ခါရလို့ခေါ်တယ်ဘာလို့ခေါ်လဲသင်္ခါရပါဗျာမှတ်ထားเนาะအကြောင်းကြောင့်ဖြစ်တဲ့အရာတွေကိုเนาะသင်္ခါရဒါတော့အကြောင်းမရှိရင်မဖြစ်ဘူးအကြောင်းပြည့်စုံလို့ဖြစ်တယ်ဒါတော့သူတို့ကဖြစ်ပြီးရင်ပြစ်တယ်ဖြစ်ပြီးရင်ပြစ်တယ်လို့မြင်လိုက်တာပဲဒါတော့အဖြစ်အပြစ်သင်္ခါရကိုမြင်ပြီးဆိုရင်လဲဟောအနစ်္စာတွဲပါသွားတယ်နော်အော်စောစောလေးတုန်းကကောင်းပြီပြူကနေခေါင်းလေးပြူကနေပေါ်လာသလိုမျိုးမမြင်ခင်တုန်းကဒီယုံနိုင်ရဲ့သဘာဝလေးရှိရလားမရှိပါဘူးခင်ဗျာမရှိဘူးဒါတော့ပျောက်သွားတယ်ဆိုတော့ဒီပြစ်သွားတယ်ဆိုတာဟာစောပြောက်သွားတယ်ပြက်သွားတယ်ချုပ်သွားတယ်ဆိုတာဘာမှမရှိဘဲနဲ့ nothing ကိုပြောတာလားဖြစ်ပေါ်ပြီးမှပျောက်သွားတာကိုပြောတာလားပေါ်ပြီးမှပျောက်သွားတာပါဗျာအေးအဲ့ဒါကွဲအောင်မှတ်နော် nothing မဟုတ်ဘူးရှိတယ်စောစောလေးကပေါ်လာတယ်ပေါ်လာပြီးတော့အဲ့ဒီပေါ်လာတော့အရာသည်အခုရှိသေးလားမရှိတော့ပါဘူးခင်ဗျာဩအဲ့ဒီလိုမျိုးမရှိတာပြောတာဒါကြောင့်အနိစ္စဆိုတာကဟုတ်တော့အဘာဝတော့အနိစ္စန်တဲ့ဟုတ်တော့စောစောကမရှိဘဲနဲ့နော်အဲ့ဒီသူမဖြစ်ခင်တုန်းကတော့မရှိဘူးနောက်တော့ဖြစ်လာတယ်ဒါဟုတ်တော့ဖြစ်ပြီး၍ဖြစ်ပေါ်လာပြီး၍အဘာဝတော့ချက်ချင်းပျောက်သွားတယ်ဆိုတော့ဖြစ်ပြီးမှပျောက်သွားလို့သူ့ကိုအနိစ္စလို့ခေါ်တယ်ဖြစ်ပြီးမှပျောက်သွားလို့အနိစ္စခေါ်ပါတယ်အနိစ္စခေါ်တယ်နော်အနိစ္စဆိုတဲ့သဘောအဲ့လိုမှတ်ရမယ်ဘာလဲဆိုရင်ပထမပေါ်လာတယ်ပေါ်တာကိုယောဂီကတည်တယ်တည်ပြီးတဲ့အခါကျတော့ပေါ်လာတဲ့ကြီးကိုညာထဲမှာထင်ရှားမြင်ပြီးတဲ့အခါကျတော့အဲ့ဒီမြင်ပြီးတာနဲ့တပြိုင်တည်းပဲပျောက်သွားတယ်ဆိုတော့ဟောသူတည်လိုက်တဲ့ချိန်ကမှအပြစ်ကိုမြင်လိုက်တယ်အပြစ်ကိုမြင်လိုက်တယ်အပြောက်ကိုမြင်လိုက်တယ်ဆိုတော့ဩပေါ်လာပြီးတဲ့အရာမှန်သမျှဒီရုပ်ပဲပေါ်ပေါ်နာမ်ပဲပေါ်ပေါ်ပြစ်ချင်းပျောက်ချင်းနဲ့သွားတာပါလားလို့เนาะတိလိုက်တဲ့ချိန်ကမှသင်္ခါရကိုတိသွားတယ်နားလဲတယ်เนาะအဖြစ်နဲ့ပြစ်ကိုတိတယ်အဖြစ်နဲ့ပြစ်ကိုတိရင်ဟုတ်တော့အဘာဝတော့အနိစ္စံဖြစ်ပြလျက်မရှိတော့ပဲပျောက်သွားတော့ကြောင့်ပျောက်သွားတဲ့သဘောကိုအနိစ္စလို့ခေါ်တယ်တဲ့เนาะဖြစ်ပြီးရင်ပြစ်သွားပျောက်သွားလို့ဘာလို့ခေါ်လဲအနိစ္စပါဗျာအနိစ္စဒါအနိစ္စသဘောကိုမြင်လိုက်တာအဲဒီချုပ်ကြတော့အနိစ္စကိုတော့မမြင်ဘူးဒုက္ခကိုမြင်တတ်တယ်ဘာလဲဆိုလို့ရှိရင်ဒီခါကြီးကဒီယုံနံဒီသဘောတရားတွေကဘယ်ယုံနံပဲဖြစ်ဖြစ်တွေးလိုက်တဲ့ခါကျထားပါတော့ဗျာကဲလူတွေတရားဝါးတွေဆိုတာကယာထားလို့ရှိရင်ခိုင်မြဲခြင်းတဲ့သဘောမရှိဘူးလားရှိပါတယ်ခင်ဗျာရှိတယ်ဘာပဲဖြစ်ဖြစ်ခိုင်မြဲခြင်းတယ်မတတ်သားလို့ရွေ့နေရတာဟုတ်တယ်မို့လားမတတ်သားလို့ဒါရွေ့နေရတာခိုင်မြဲခြင်းတယ်ဒါပေမဲ့တကယ်ရုပ်တဏ္ဍာနေကိုဝိပဿနာဉာဏ်နဲ့ကြည့်တဲ့အခါကျတော့ခိုင်းနဲ့မြဲတဲ့ရုပ်ရဲ့နာရဲ့ဆိုတာတွေ့သေးရဲ့လားရှိသေးရဲ့လားမရှိပါမတွေ့ပါမရှိဘူးမတွေ့ဘူးမရှိဘူးအကုန်လုံးပြောင်းလဲဖြစ်ဖြစ်နေတာပဲเนาะเนาะ तू ever changing ကိုဗျာအမြဲတမ်းပြောင်းလဲနေတာဒါတော့ဟုတ်တော့အဘာဝတော့ဖြစ်ပေါ်ဖြစ်ပြီးလို့ရှိရင်ပျောက်သွားပြစ်သွားတယ်ဖြစ်ပြီးလို့ရှိရင်ပျောက်သွားပြစ်သွားတယ်ဆိုတော့အဲ့တော့ကောင်းပြီဘယ်အရာမဆိုပေါ့လေ
ဘယ်အယောက်ဘယ်ယုတ်ဘယ်နာမဆိုဖြစ်ပြီးရင်ပြဖြစ်ပြီးပြဆိုတာနဲ့တခုပေါ်တခုဒီတိုင်းမဲ့သူ့ရဲ့ပေါ်တဲ့လက္ခဏာကိုမှပေါ်လာလိုက်ပြောက်သွားလိုက်ပေါ်ဖြစ်လိုက်ပြက်လိုက်ဒါနဲ့သွားနေတာဒါတော့ပေါ်လိုက်ပြောက်လိုက်ဖြစ်လိုက်ပြက်လိုက်နေဆိုတော့ဘယ်ယုတ်ဘယ်နာမဆိုနော်ယုတ်တိုင်းနံတိုင်းမှာလုံးစီပတ်စီဘယ်ဟာကမှခုံကျော်သွားတာမဟုတ်ဘဲနဲ့အားလုံးသောယုတ်နံတွေမှာဘာပါလဲဆိုရင်ဖြစ်ပြီးရင်ပြက်တယ်ဖြစ်ပြီးရင်ပြက်တယ်ဆိုတော့အဲ့ဒီဖြစ်ပြက်ကိုလည်းတွေ့လိုက်ရောသူ့ရဲ့အခြေခံအတွင်းသဘာဝကမြဲကျင်တာမြဲတာကိုကြိုက်တဲ့သဘာဝဒါပေမဲ့အခုသူ့တကယ်ဉာဏ်နဲ့ဝိပဿနာဉာဏ်နဲ့မြင်လိုက်တာကမြဲတာလားမမြဲတာလားမမြဲတာပါခင်ဗျာမမြဲဘူးဆိုတော့သူ့စိတ်ထဲအခံနဲ့ကြိုက်သေးရဲ့လားမကြိုက်ပါဘူးခင်ဗျာငကောတော့ငါမသိလို့မြဲတယ်လို့ထင်တာကလည်းအခုတကယ်ကြည့်လိုက်တော့မြဲသေးရဲ့လားမမြဲတော့ပါခင်ဗျာမမြဲတော့ဘူးဒါကြောင့်မလို့ယရဏိဆန်တန်ဒုက္ခနဲ့ယရဏိဆန်အကျင့်မမြဲသောသဘောတရားမှန်သမျှတည်နော်ဒုက္ခဆင်းရဲဤတဲ့ကိုင်းဆိုလိုတာကနော်မမြဲတဲ့အရာမှန်သမျှရထားရင်ရထားတာကြီးကကိုယ်စိတ်ထဲကဖြစ်နေတာကမြဲနေတာဒါပေမဲ့သဘာဝကမမြဲဘူးမမြဲတော့စိတ်ချမ်းသာပါမလားစိတ်မချမ်းသာပါဗျာလူချင်းစရာကောကောင်းပါမလားမကောင်းပါဘူးခင်ဗျာကောင်းတော့ဘူးဒါတော့ဒီနေရာမှာဆင်းရဲတော့လို့ပြောတာကလူတွေအပြင်ဘက်မှာနာဒီအနာကြီးတွေပေါက်လို့နာကျင်ကြိတ်ခဲတော့အခုလိုရိုက်ခံရလို့ကားတိုက်လို့ကျိုးလို့ပဲလို့အနာပေါက်လို့နားတဲ့ဆင်းရဲမျိုးပြောတာမဟုတ်ဘူးယုတ်သဘောနံသဘောသင်္ခါရသဘောတို့ဤနော်ဖြစ်ပြီးပြည့်ချင်းကိုဆင်းရဲလို့ခေါ်တာဖြစ်ပြီးရင်ပြည့်ချင်းကိုဘာလို့ခေါ်လဲဆင်းရဲလို့ခေါ်ပါတယ်ဗျာအဲ့ဒီအတိမျိုးကမှတစ္ဆာမှန်တဲ့ဒုက္ခတစ္ဆာအတိခေါ်တာနော်နာရာကျင်နာကဒုက္ခပဲဒါတစ္ဆာမထိုက်ဘူးကလေးလေးသိခွေးလေးသိမသိဘူးလားသိတယ်လေကလေးလေးသိခွေးလေးသိတာပဲဒါတော့ကလေးသိခွေးသိကတစ္ဆာထိုက်ပါမလားတစ္ဆာမထိုက်ပါဗျာမထိုက်ဘူးဒါတော့တစ္ဆာထိုက်တဲ့အသည့်မျိုးဆိုတာဟောဒီယုံနံသင်္ခါရတို့အဖြစ်နဲ့အပြစ်ကိုမြင်သွားတဲ့အခါမှာဘယ်ယုတ်ဘယ်နံမဆိုးနော်ဖြစ်ပြီးရင်ပြည့်ရတယ်ဆိုတဲ့သဘောကိုလည်းသိလိုက်ရောအဲ့ဒီအဖြစ်အပျက်ကိုမြင်လိုက်တာကမှဩတကယ်ဒုက္ခသစ္စာကိုသိတာဒါကြောင့်မလို့အဲ့ဒါကြတော့စိတ်ထဲကတကယ်တမ်းမသိခင်ကတော့မြဲတယ်ထင်တာပေါ့မသိခင်ကတော့လိုချင်စရာပေါ့နောက်ပိုင်းကြတော့ဘာသွားတွေ့လဲဆိုဥပဒနာဉာဏ်အကောင်းလို့ချင်းဒီဟိုယုတ်ခန္ဓာကိုယ်ကြီးဖျောင်းယုတ်ကြီးနေဘူးလို့ပြောပြီးတော့ပြက်ကြသလိုမျိုးအပေါက်ကြီးတွေဖြစ်သလိုမျိုးတချို့ယောဂီတွေကတွေ့တတ်သေးတယ်ဆိုတော့သူကိုယ်တိုင်သူခန္ဓာကိုယ်ကြီးကအဲ့လိုမျိုးစကားပေါက်တွေသွားတွေ့တော့ကြောက်တာပေါ့ဗျာပြောင်းဝင်ရပြက်တယ်ကြီးလို့လေအပေါက်ကြီးတွေသွားတွေ့တာဟုတ်အပြစ်တွေမှာနော်အဲ့ဒီလိုမျိုးပဲယောဂီမာလည်းပဲမသိခင်တုန်းကလူချင်းတဲ့သဘောတရားတွေကိုအော်ဒါကြီးကနှစ်သက်စရာမှမကောင်းပဲအဖြစ်အပျက်ဆိုတာကြီးကတောက်လျှောက်ရှိနေတာပဲဆိုပြီးတော့အဲ့ဒီလိုမျိုးမြင်လိုက်တာကိုစိတ်ထဲမှာမြင်လိုက်တော့စိတ်ထဲမှာကျဉ်တ်စရာနှစ်သက်စရာမတွေ့ဘူးအဖြစ်အပျက်ကိုတွေ့တဲ့အတွက်ဆင်းရဲကိုတွေ့တယ်လို့ခေါ်တယ်ဒါကြီးကနော်အဖြစ်အပျက်ဆိုတာကလူတွေကတရားဝါတွေကလူချင်းအဲမြဲတာကိုကြိုက်တယ်သူ့တဘာဝကမမြဲတော့ဒါတော့ဘာဖြစ်လဲဆိုဒီဖြစ်ချင်းဆိုတဲ့တဘာဝအမူအရာလေးဒီမကောင်းဘူးဟုတ်တော့မလားမကောင်းတဲ့သဘောအဲ့ဒီလိုလဲသွားတွေ့တယ်ညာနဲ့မှမြင်တယ်ပြီးတော့နှစ်သက်ဖွယ်မနှစ်သက်ဖွယ်အမူအရာမနှစ်သက်ဖွယ်ဆိုတာကအပေါ်ယံကြည့်တော့မွေးကလေးရတဲ့ဒီနေ့ထိငါကငါပဲမဟုတ်လားเนาะငါကတော့ငါပဲဒါပေမဲ့တကယ်တမ်းပြောတဲ့ခါကျတော့ဝိပဿနာဉာဏ်နဲ့တွေ့လို့သိတဲ့ခါကျတော့ခုနပြောတဲ့ဒုက္ခလက္ခဏာတွေကိုမြင်တဲ့ခါကျတော့သူကမြဲတဲ့ခိုင်တယ်လို့ထင်ခဲ့တဲ့ဟာတွေကတကယ်ညာနဲ့မှတွေ့တော့မြဲတာခိုင်တာမတွေ့ဘူးလိုချင်စရာကောင်းတာမတူပြက်တာတွေသွားတွေ့တာเนาะပြက်တာတွေသွားတွေ့တာအဲ့လိုမျိုးမနှစ်သက်တဲ့သဘောတရားစိတ်ထဲမှာထင်သွားတာကိုเนาะဒုက္ခရဲ့လက္ခဏာသဘောထင်တယ်လို့ခေါ်တယ်เนาะဒါတော့အဖြစ်အပျက်ကိုတွေ့လို့เนาะအဖြစ်အပျက်ကိုတွေ့လိုက်တဲ့အခါသင်္ခါရဒုက္ခကိုမြင်တာเนาะဒီမမြဲတဲ့အမူအရာတွေကိုတွေ့လိုက်တာလည်းပဲဒါဒုက္ခရဲ့သဘောလက္ခဏာပဲဘာဖြစ်လို့လဲဆိုတော့သရဝါတွေကမြဲတယ်ထင်လို့စွဲတာကိုเนาะဒါတော့အခုဒီသူ့ရဲ့စိတ်ထဲမှာမြဲတယ်ဆိုတာတွေကမြဲတယ်လို့ထင်ပြီးတော့ကောင်းတယ်လို့ထင်ထားတာအခုတော့မမြဲတယ်လို့လည်းမြင်လိုက်ရောကောင်းတာဟာနဲ့ဘာပြောင်းသွားလဲမကောင်းတာဖြစ်သွားမကောင်းတာပြောင်းသွားတယ်မသိခင်တုန်းကကောင်းတယ်တိလဲတိလဲရောမကောင်းတော့ဘူးဒါတော့ဖြစ်နေတဲ့သဘောအမူအရာကိုဒါဒုက္ခရဲ့သဘောလက္ခဏာလို့ခေါ်တယ်ဒုက္ခဆိုတာကလက္ခဏာသူ့ရဲ့သင်္ကေတလေးတွေနဲ့မှတ်ထားတာကိုပြောတာလက္ခဏာဆိုတာအမှတ်ကလေးနော်နောက်ပြီးတော့မနှစ်သက်ဖွယ်အမူအရာဆိုတာကတော့ဒီသဘောတရားကြီးကိုကြည့်လိုက်လို့ရှိရင်စိတ်ထဲမှာခံစားချက်တွေမှာကြီးလဲသဘောကျနှစ်သက်စရာမတွေ့တော့ဘူးအဲ့ဒီလိုမျိုးမနှစ်သက်စရာတွေပေါ်လာတာကိုဒုက္ခလက္ခဏာလို့ခေါ်ပါတယ်။နော်ပြီးတော့တခါတလေမှဘာတွေတွေ့တတ်တယ်လဲဆိုတော့အလိုအတိုင်းပြည့်စင်နိုင်သည့်ငါကောင်မဟုတ်။ငါကောင်ဆိုတာကတော့အတ္တကောင်ပြောတာဒီနေရာမှာ။ဒီအတ္တကအမတန်မှပြောရတာနေကျပါတယ်။ဒါမူရင်းဒီ
ဟိုဩရင်ကမာသာအတ္တခေါ်မှာပေါ့နော်သူ့ရဲ့မဟာအတ္တကြီးရှိတယ်နော်ဇီဝအတ္တဗြဟ္မဒီမဟာအတ္တမဟာအတ္တဆိုတာကြီးကပြမကြီးကိုကိုစားပြုထားတာဟောဒီပြမကြီးကဘယ်တော့မှမသိတော့ဘဲနဲ့အမြဲတမ်းခိုင်မာနေတယ်ကောင်းကင်မှာနေပြီးတော့အမြဲတမ်းခိုင်မာနေတယ်သူ့ရဲ့ခန္ဓာကိုယ်ကကိုပွားလေးတွေလွတ်လိုက်တော့စိတ်ကြဝဠာအနန္တမှာရောက်ပြီးတော့အဲ့ဒီအတ္တဇီဝအတ္တလေးတွေနဲ့တရားတွေအသက်ရှင်နေတယ်ဒါတော့အဲ့ဒီဇီဝအတ္တကလေးကနော်သူကအမြဲတမ်းတည်တယ်ဆိုတာမရှိဘူးပြောင်းပြီးတော့နေတာပြောင်းပြီးတော့နေတာပြောင်းနေတယ်ဆိုတာခန္ဓာကိုယ်ပြောင်းပြောင်းပြီးတော့နေတာเนาะအဲ့ဒီလိုမျိုးပြောင်းနေတဲ့ခါကျတော့เนาะအဲ့ဒီလိုမျိုးဟောအမြဲတည်တယ်ဆိုတဲ့သဘောကိုသူကနှိမ့်စအဲအတ္တပေါ့လေအဲအတ္တပြီးတော့မှတခါဒီမိမိရဲ့အဲမိမိခန္ဓာကိုယ်ကိုလည်းပဲဟောဒီအတ္တလေးကအတွင်းထဲကနေပြီးတော့မှသူလိုချင်တဲ့ပုံစံသူလိုချင်တဲ့အနေအထားတိုင်းတနည်းကိုကကြည့်နေတာကိုကြည့်လိုက်တယ်ကြည့်လိုက်တော့မြင်လိုက်တယ်မြင်လိုက်တော့သဘောကျတယ်အဲ့တော့အဲ့မြင်ချင်းမြင်တဲ့ဟာလေးဖြစ်အောင်သူ့လုပ်ပေးတာဆိုတော့မြင်ချင်းကိစ္စမြင်ရတဲ့ဒီဥစဉ်တို့ဒီပြောမှဆိုမြင်တဲ့စိတ်ကို unconsciousness ဖြစ်အောင်လို့ဘသူကလုပ်ပေးတယ်လဲဆိုရင်သူတို့ပြောရအတ္တလေးကလုပ်လို့မြင်ရတာမြင်လိုက်တော့မြင်စရာကိုမြင်တယ်မြင်တော့သဘောကျစသည်ပေါ့လေဆိုတော့မြင်တဲ့ကိစ္စကိုဘသူက control လုပ်ထားလို့ဆိုအတ္တလုပ်တာဒါတော့အဲ့ဒီလိုပဲနာနှာခေါင်းရှာကိုစိတ်ဒွါရ6ပါးလုံးမှာ तू ကအစိုးရတယ် तू သဘောကြောင့်မြင်ရကြားရနားရစားရထိရသိရတွေးခေါ်နိုင်တာဒါတော့အဲ့ဒါကိုအစိုးရတယ်လို့သုံးတာနော်ဒါအလိုအတိုင်းပြီးစေနိုင်တော့ဆိုတော့ तू ကဒါလိုလုံနိုင်တဲ့စွမ်းရည်ရှိတယ်လို့ပြောတာအဲ့ဒီလိုမျိုးလုံနိုင်တဲ့စွမ်းရည်ရှိသောအတ္တကောင်းဆိုတာဒီထဲမှာမရှိပါကလားဟိုတော့ကတော့ရှိတယ်ရောင်ရောင်ပေါ့မျက်စိထဲမှာနေတာလားနှလုံးသားမှာနေတာလားရင်ဘတ်ထဲမှာနေတာလားเนาะခေါင်းထဲမှာအုံနောက်ထဲနေတာလားမသိဘူးเนาะစံပြချီပြအဆုံးเนาะလျှောက်ပြီးတော့စဉ်းစားကြည့်တယ်ဒါတော့ဝိပဿနာနဲ့ရှုတဲ့ခါကျတော့အဲ့ဒီလိုမျိုးအကောင်ဆိုတာမရှိဘူးတဲ့တဘာဝကြောင်းကျိုးဆက်ပဲရှိတာဘာပဲရှိတာလဲကြောင်းကျိုးဆက်ပဲရှိပါတယ်ခင်ဗျာကြောင်းကျိုးဆက်ပဲရှိတယ်အကြောင်းနဲ့အကျိုးဆက်သွယ်မှုသဘောတရားเนาะဒါကိုသွားတွေ့တော့စောစောတုန်းကထင်ထားတဲ့ထောက်ရတည်မြဲနေသောအစိုးရသောအတ္တကောင်ရှိတယ်ဆိုတဲ့ဟာကဒီဝိပဿနာဉာဏ်ကိုဥရိယပညာကိုရောက်တဲ့ချိန်ကမှာเนาะအနတ္တသဘောကိုအဲ့ဒီလိုသဘောပေါက်တယ်တခုတော့ရှိတယ်အနိစ္စဒုက္ခအနတ္တသုံးပါးလုံးကတော့တန်းစီပေါ်လာတာမဟုတ်ဘူးသူပေါ်ခြင်းတာပေါ်တာပဲเนาะအနိစ္စရင်လည်းပေါ်ခြင်းပေါ်မယ်ဒုက္ခရင်လည်းပေါ်ခြင်းပေါ်မယ်အနတ္တရင်လည်းပေါ်ခြင်းပေါ်မယ်ဘာဖြစ်လို့လဲတရားဝါဒီမှာစိတ်ထဲကနှလုံးသွင်းမှုဆင်ခြင်မှုတယောက်နဲ့တယောက်အကြိုက်သဘောကမတူကြဘူးအစ္ဆာတရားမတူကြဘူးတချို့ကဒုက္ခလက္ခဏာကိုဆင်ခြင်ရတာကိုသဘောကျတယ်ဒါကြောင့်ဒုက္ခကိုများများဆင်ခြင်ဒါတော့တရားရှုမှတ်တဲ့အခါမှာအဲ့လိုယောဂီကဒုက္ခလက္ခဏာကိုအရင်တွေ့တယ်။တချို့ကြတော့မမြဲတဲ့အနိစ္စကိုပဲဥစားပေးဆင်ခြင်တယ်။ဟောသဘောပေါက်တော့ဒုက္ခအနိစ္စရဲ့လက္ခဏာတွေကိုပဲအရင်သဘောပေါက်တယ်။တချို့ကအနတ္တသဘောကိုဆင်ခြင်ရတာသဘောကျတယ်။အနတ္တကိုနှလုံးသွင်းတယ်သဘောပေါက်တော့အနတ္တရဲ့သဘာဝကိုနှလုံးသွင်းမိတယ်မြင်မိတယ်အရင်မြင်တယ်။ဒါတော့အဲ့ဒီမိမိနှလုံးသွင်းတာကနေစအရင်မြင်တယ်ပြီးမှကျန်တဲ့နှစ်ခုကနောက်ကလိုက်လာတယ်။နော်။ဒါတော့ကောင်းပြီဒီဓမ္မဝိဇ္ဇာဆိုတာဟာအဲ့ဒီလိုမျိုးယုတ်နံကိုလည်းပဲစိစစ်ဆင်ခြင်းပါတယ်။ဘာနဲ့ပါ ው လဲ။ယုတ်နံကိုဆင်ခြင်းပါတယ်ဗျာ။ပြီးတော့တခါယုတ်နံရဲ့ဖြစ်မှုပြည့်မှုတဘာဝကိုလည်းဆင်ခြင်းပါတယ်။နောက်တစ်ခုကဘာ ው ပါလဲ။ယုတ်နံရဲ့ဖြစ်မှုပြည့်မှုတဘာဝကိုဆင်ခြင်းပါတယ်ဗျာ။ဟောယုတ်နံရဲ့ဖြစ်မှုပြည့်မှုနော်သင်္ကတသဘောတရားခေါ်တာပါဖြစ်တာနဲ့ပြည့်တာသင်္ကတသဘောတရား။နောက်တစ်ခါအဲ့ဒီယုတ်နံရဲ့လက္ခဏာ3ပါးသင်္ကတ3ပါးအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဆိုတဲ့အဲ့ဒီလက္ခဏာ3ပါးကိုလည်းရှုမှတ်ပါတယ်ဆင်ခြင်ပါတယ်ပိုင်းပိုင်းခြားခြားသိပါတယ်ဒါတော့နောက်တစ်ခါသိတာကဘာလဲဆိုလက္ခဏာ3ပါးဘာလို့သိလဲယုံနံရဲ့လက္ခဏာ3ပါးပါဗျာအဲဟုတ်ပြီဒါတော့3မျိုးထပ်ပြောမနော်ယုံနံကိုလည်းသိပါတယ်ယုံနံရဲ့ဖြစ်ပျက်ကိုလည်းသိပါတယ်စူးစမ်းဆင်ခြင်ပါတယ်စူးစမ်းဆင်ခြင်တယ်ဆိုတာသိတယ်ပြောတာစူးစမ်းစစ်စစ်ပါတယ်သိပါတယ်ပြီးတော့ဒီယုံနံတို့ရဲ့လက္ခဏာ3ပါးကိုလည်းစူဇန်းဆင်ခြင်းပါတယ်သိပါတယ်အဲ့ဒါလောက်တာကိုเนาะအဲ့ဒီဟာတွေသိတာမြင်တာကိုပဲဓမ္မဝိဇ္ဇာတန်ဖိုးစဉ်လို့ခေါ်ပါတယ်ယုံနံတရားတွေကိုစိစက်ဆင်ခြင်းနှလုံးသွင်းမြင်ခြင်းเนาะအဲ့ဒါပါပဲဒါတော့ကောင်းပြီဓမ္မဝိဇ္ဇာကိုဟိုမှာပြောမယ်ဆိုလို့ရှင်တော့ဥပမာထားပါတော့ဗျာအာယုံတစ်ခုပေါ်လာတယ်ဆိုလို့ရှင်ပေါ်လာတဲ့အာယုံမလွတ်ရအောင်စပြီးတော့ကတ်ထားလိုက်တာဖန်ထားလိုက်တာကတတိเนาะအာယုပေါ်လာရင်စဖန်းတာကဘာတူလဲတတိပါဗျာတတိလေစောစောတော့ငါပြောပြီးပြီလေဟိုမှာเนาะမလွတ်စရန်ဆောင်ဖန်းနေသည်တဲ့ဆောင်ဖန်းတာဘာတူလဲ
တတိပါဗျာတတိเนาะမှတ်ထားအာယုံကိုမလွတ်အောင်ဖမ်းတာတတိအဲ့ဒီတတိဖမ်းထားတဲ့အာယုံပေါ်မှာစိတ်ကလေးကညှုပ်ပြီးတော့အဲ့ဒီတဲ့တဲ့ဝင်ပြီးတော့စိုက်သွားသလိုအကလေးနဲ့ငပြောတော့တဲ့ထိုးသလိုမျိုးထိုးစိုက်ဝင်သွားတာကတမာတိเนาะဒါတော့စက်ခနဲ့စက်ခနဲ့အာယုံပေါ်ကျသွားတယ်နော် तू ကတော့ဟောဥပမာလေးလို့ပြောတော့ပေါ့เนาะတခုကလေးစိုက်ခနဲ့စက်ခနဲ့ကျသွားသလိုမျိုးဒီပေါ်လာတဲ့အာယုံပေါ်မှာစိတ်ကလေးကညှို့ပြီးတော့စူးစိုက်ပြီးအဲ့ဒီပေါ်လေးကိုညွတ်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 သွားတာကိုပြောတာ။ဟောအဲ့ဒါကတမာတိ။ဒါတော့ပြောမယ်ဆိုရင်အာယုံပေါ်ကိုစူးစိုက်ပေးတာကတမာတိ။အာယုံပေါ်စူးစိုက်ပေးတာကဘာလဲ?တမာတိပါဗျာ။ဖန်တာကတတိစူးစိုက်တာကတမာတိ။အဲ့ဒီတမာတိကစိုက်ထားတော့အဲ့ဒီအာယုံကတခြားကိုပြေးလို့ရသေးလား?မရပါဘူးဗျာ။မရတော့ဘူး။မရတဲ့ခါကျတော့အဲ့ဒီမရတဲ့ဖန်ထားတဲ့ဟာကိုမှ तू ကဟုတ်တယ်လေ။ငြိမ်နေတဲ့အရာကိုမှတည်တည်ချာချာကြည့်လို့ရမှာလှုပ်ရှားနေပြင်းနေတဲ့အရာကိုတည်တည်ချာကြည့်လို့ရပါမလားမရပါဘူးမရဘူးဒါကြောင့်မလို့တမာရီကဖမ်းထားတာနော်အဲတမာရီကဒီစိုက်ထားတာတခြားကိုမပြေးအောင်လို့တတိကဖမ်းတယ်တမာရီကစိုက်တယ်အဲ့ဒီဖမ်းပြီးစိုက်ထားတဲ့အရာကိုမှပညာကနေဩဒါကတော့ဒါပါလားဒါကတော့ဒါပါလားဒါကတော့ရုပ်ပါလားဒါကတော့နာမလားဩဒါဖြစ်ပေါ်လာတာပါလားဩဒါပြစ်တာပါလားဩဒါအနိစ္စပဲဒုက္ခပဲဩအနတ္တပဲလို့အဲ့ဒီလိုမျိုးနော်စစ်စစ်စစ်စင်စင်ကျင်ကျင်ပိုင်ပိုင်ခြားခြားတိလိုက်တာကဓမ္မဝိစီယနော်ခွဲခြားတိလိုက်တာကဓမ္မဝိစီယထပ်ပြောမယ်အာယုံကိုဖမ်းတာကတတိစူးစိုက်လိုက်တာကသမာဓိခွဲခြားတိလိုက်တာကဓမ္မဝိစီယပညာဆိုတော့အဲ့ဒါဝိပဿနာရှုတဲ့အခါမှာတတိရယ်သမာဓိရယ်ပညာရယ်အဲ့ဒီသုံးခုကအမြဲတမ်းတွဲလုံးလုံးရတယ်နော်အမြဲတမ်းတွဲလုံးလုံးပါတယ်ဒါတော့ကောင်းပြီနည်းနည်းလေးအချိန်လေးအချိန်ကလည်းနည်းတော့နည်းသွားပြီเนาะဟောဒီနေ့ကပဋ္ဌာန်းရွက်ကြအောင်ပါဆိုတော့ဒါတော့ကန်ကောင်းပြီဟောလာမယ့်အပတ်မှာအစင်းစင်းဖြစ်အောင်เนาะလာမယ့်အပတ်မှာအစင်းစင်းဖြစ်အောင်ဒီဓမ္မဝိစီယတန်ဖို့စဉ်ဖြစ်ကြောင်းကိုပါဠိတော်နည်းတန်းကတော့ဒီစောစောကပြောခဲ့တဲ့တိုင်းယောနိတော်မနတိကတော့တပါးပဲရှိတယ်เนาะမဖြစ်သေးတဲ့ဓမ္မဝိစီယတန်ဖို့စဉ်ဖြစ်ဖို့ဆိုရင်လေယောနိတော်မနတိကတော့တပါးပဲရှိပါတယ်ဘယ်ဖို့စဉ်ပဲဖြစ်ဖြစ်ဘယ်ကုသိုလ်တရားပဲဖြစ်ဖြစ်เนาะမဖြစ်သေးတဲ့ကုသိုလ်တရားဖြစ်ဖို့ဆိုရင်ယောနိတော်မနတိကတော့အကြောင်းဒါပါဠိတော်မှာဒီတရားအောင်ပဲပြတယ်เนาะအကြောင်းတပါးပဲပြောတယ်ဒါပေမဲ့အထာဂရာတွေမှာတော့သူ့ရဲ့ဒီတန်ဖို့စဉ်အားလျော်စွာသူ့ရဲ့ဝိစဉ်တရားအားလျော်စွာတပါးနဲ့တပါးမတူဘူးအကြောင်းတရားဒါတော့အထာဂရာမှာတော့နော်ဘုဇင်ဖြစ်ဖို့အကြောင်းတရားကို9မျိုးနဲ့ပြတယ်။နောက်လမ်းမဲ့ပတ်မှာဖတ်အောင်အတိတ်ပဲရှင်းလို့ရအောင်အခုကတည်းလို့ဒါလေးတွေဖတ်ပေးပါဗျာ။ဘုဇင်ဓမ္မဝိစရာတန်ဘုဇင်ဖြစ်ကြောင်း9ပါ။ဓမ္မဝိစရာတန်ဘုဇင်ဖြစ်ကြောင်း9ပါ။နံပါတ်1ခန္ဓာအာယတနာဓာတ်စသည်တို့၌နားလည်အောင်မေးမြန်းခြင်း။နံပါတ်2မိမိခန္ဓာကိုယ်တွင်နှင့်မိမိနေရာပတ်ဝန်းကျင်အတွင်းအပြင်နှစ်ဌာနရို၌တန်ရှင်းမှုရှိခြင်းနံပါတ်3တတ္တာစသောအိန္ဒြေတရားများညီမျှမှုရှိခြင်းနံပါတ်4ခန္ဓာစသည်၌တက်ဝင်သောပညာမရှိသူကိုရှောင်ကျဉ်ခြင်းနံပါတ်5ဖြစ်ပျက်ကိုတည်သောပညာနှင့်ပြည့်စုံသူကိုစီးကပ်ခြင်းနံပါတ်6ခန္ဓာစသည်တို့၌နည်းနည်းသောဉာဏ်ပညာကိုဆင်ခြင်ခြင်းနံပါတ်9ဓမ္မဝိစယတန်ဖိုးစဉ်ဖြစ်ရန်စိတ်ကိုညှို့နေခြင်း။ဟုတ်ပြီအလုံးပေါင်းဘယ်နှပါပါလဲ9ပါပါဗျာဟုတ်ပြီ9ပါအဲ့တော့ကောင်းပြီဒါလေးကိုပထမပိုင်းနည်းနည်းခက်ချင်းချင်းရှင်းပါမယ်။ဒီဓမ္မဝိစယဆိုတာဓမ္မယုံနံတရားတွေကိုဝိစယစစ်ထားစူးစမ်းဆင်ခြင်တာဆိုတော့ तू ကဉာဏ်ပညာပိုင်းဆိုင်ရာနော်ဒါတော့ဉာဏ်ပိုင်းဆိုင်ရာကိုအသိဉာဏ်တိုးပွားအောင်အသိဉာဏ်ထက်မြက်အောင်လုပ်ရတာဒါတော့အဲ့ဒီအသိဉာဏ်ထက်မြက်အောင်လုပ်တဲ့အခါမှာနော်တဘာဝလွန်တရားဦးဇင်းတို့ရဲ့ဟိုတဲ့နေရာပြောမယ်ဆိုရင်လူသားတွေအဲတမန်အရာပညာလောကပြောမယ်ဆိုရင်ဒီယုံနံခန္ဓာအယတနာဓာတ်ဆိုတာကတကယ်တမ်းကမြင်ရတာမဟုတ်ဓာတ်လို့ပြောလိုက်တဲ့ဆိုရင်အတွင်းထဲမှာသဘာဝပဲကြံပြီးတော့
तू อ่ะปัญญาไม่ရှိတော့ဘူးဒါတော့ခန္ဓာဆိုတာလည်းမရှိဘူးအာရဏဆိုတာလည်းမရှိဘူးဒါလည်းမရှိဘူးဒါတော့ပေါ်လာတာကသူပညာရုပ်တွေကိုမြင်ပြီးမှဒါကိုပြောရတာဆိုတဲ့အခါကျတော့ဒါကိုသဘာဝလွန်တရားလို့ခေါ်တာပဲသဘာဝဥစဉ်တို့ရိုးမျိုးစင်းနေမြင်လို့မရတော့ဘူးဒါကြောင့်မလို့အမတန်လင်းနေတဲ့ခန္ဓာအာရဏတဲ့သဘောတရားတွေကိုတဲ့မိမိကနော်ဒီဟောရှင်းရှင်းလင်းလင်းသိထားအောင်စာတွေအဖြစ်မေးမြန်းထားရမယ်တဲ့နံပါတ်1နော်ဒါတော့ခန္ဓာရတနာတသစ္စာတွေထည့်လိုက်ပေါ့ဗျာလင်းနစ်တဲ့တရားဓမ္မတွေကိုမေးမြန်းထားရမယ်နော်နံပါတ်2ကမိမိရဲ့ခန္ဓာကိုယ်တွင်းနဲ့မိမိနေရာပတ်ဝန်းကျင်အတွင်းပြည်နဲ့ဌာနမှာတန်ရှင်းမှုရှိရမယ်အဲ့ဒါကတရားထုတ်တဲ့ပုဂ္ဂိုလ်တွေနည်းနည်းတော့သိကြတော့သိကြလိမ့်မယ်နည်းနည်းတော့ပြောရမယ်ဒါလေးကတရားထုတ်မယ်ဆိုလို့ရှိရင်နံပါတ်1ကမိမိရဲ့ခန္ဓာကိုတန်ရှင်းမှုရှိရမယ်နော်တန်ရှင်းမှုရှိရမယ်အဲ့တော့မိမိရဲ့ခန္ဓာကိုတနေ့တစ်ခေါက်နော်ပုံမှန်ရေချိုးပေးရမယ်စသည်ဖြင့်ပေါ့ဗျာဟာအေးလွန်းတဲ့ယာစီတွေကြာလို့လေလားအနတ်တွေဖြစ်တဲ့အင်းကြီးအဝတ်စားများမဝဲရအောင်ဘာဖြစ်လို့လဲဆိုရင်ခန္ဓာကိုမှာကနှစ်မျိုးရှိတယ်နော်အတွင်းထဲမှာဓာတ်ချုပ်တာမျိုးတွေအထိုင်များလို့ဓာတ်ချုပ်တာမျိုးတွေလည်းရှိတတ်တယ်ဒါမှမဟုတ်ဆိုလို့ရှိရင်မိမိကဓာတ်မချုပ်စေတတ်တဲ့ဆင်းမြောက်လည်းစားပေးရတယ်ခန္ဓာကိုယ်ကနေထွက်တာလေချွေးနဲ့နေမဖြစ်အောင်လဲတန်ရှင်းမှုကိုเนาะအဲရေချိုးပေးရတယ်ပြီးတော့ဝတ်ပြီးတဲ့အနတ်ထွက်တဲ့အဝတ်တွေကိုလည်းမဟုတ်ပေးရဘာဖြစ်လို့လဲဆိုရင်တဲ့မိမိခန္ဓာကိုယ်ကအနတ်ဒီနေ့မိမိရေမချိုးတာကြာချင်းတည်းဟူသောအကြောင်းကြောင့်လည်းပဲစိတ်ကကတိကောင်းမဖြစ်ဘူးလားဖြစ်ပါတယ်ဖျားအေးဖြစ်တယ်လူတိုင်းဖြစ်တယ်เนาะရေလေးချိုးလဲစိတ်ကလန်းသွားတယ်ဒါကြောင့်မလို့မိမိရဲ့ခန္ဓာကိုယ်အတွက်အပြင်ဆိုတာကခန္ဓာကိုယ်အတွင်းကလည်းပဲကြံ့မရေကောင်းပါစေလို့ပြောတာ1နေပုတ်မနေစင်းနဲ့1နေချုပ်မနေစင်းနဲ့အပြင်မြက်ကလည်းပဲတန်ရှင်းမှုနဲ့ပြည့်စုံစေဝတ်တဲ့ဝေစားတယ်လည်းချွေးတွေတခါတည်းအထထနေတဲ့အထထဝတ်လို့ချွေးတွေအောင်းပြီးတော့ကိုမနံမိမဲ့ကိုဘေးနာလွတ်တယ်ဒါကြောင့်မလို့အဝေစားကိုလည်းတန်ရှင်းလက်ဆက်တဲ့ဝေစားမျိုးကိုဝတ်တာခန္ဓာကိုယ်အတွင်းပြင်နောက်အပြင်တစ်ခုကပါလဲဆိုရင်ဦးဇင်းတို့ရိတ်တာတွေမှာနော်တန်ရှင်းလို့ရတယ်ဘယ်ကြောင့်မဆိုဒါအပြင်ဆိုတာကမိမိရဲ့ကြောင်းတွင်းမှာเนาะဓမ္မယုံဆိုလဲဓမ္မယုံမိမိအိတ်တဲ့ခန်းဆိုလဲအိတ်တဲ့ခန်းပတ်ဝန်းကျင်မှာတန်တန်ရှင်းရှင်းဖြစ်စေအောင်ထားရတယ်အထူးသဖြင့်အနတ်အသည့်ရှိတာတွေမပေါ်စေရမဖြစ်စေရဘူးเนาะမဖြစ်စေရဘူးဒါကြောင့်ရိတ်တာတွေမှာတရားအထုတဲ့ဓမ္မုံနေပတ်ဝန်းကျင်မှာဆိုရင်အတန်ပြီးရင်အနတ်အတန်ပြီးရင်ဗားတယ်လေအနတ်မှာဗျာအနတ်ရှိရင်မကောင်းဘူးအနတ်ဆိုတဲ့နေရာမှာမှုေးတာလည်းမကောင်းဘူးเนาะဘာလည်းမကောင်းဘူးလေမွေးရလည်းမကောင်းပါဘူးခင်ဗျာဓမ္မယုံပတ်ဝန်းကျင်နီးနီးမှာအနံ့ထွက်တဲ့ပန်းဘယ်တော့မှမဆိုင်နေအဲ့ဒါတရားအားထုတ်လို့မကောင်းအောင်အနံ့လေးကလေးလေးသင်းတော့ယောဂီတွေကဘာလုပ်တယ်မှလဲနှာခေါင်းလေးရရှူကျင်စိတ်ကပေါ်ပါတယ်သိကြတာပေါ့မြို့သူမြို့ယောဂီတွေတချို့မနေတော့မနေနိုင်မပန်းရပါဘူးဆိုတာတော့အသားလေးချိုးပြီးတော့မှလက်ထက်ဖွဲ့သွားသေးတယ်အဆောင်ကျတော့ခေါင်းကောက်ထားအိတ်ကြတာဒါတော့မကောင်းတဲ့အနံ့ကလည်းတရားကိုအနှောင့်ယှက်ပေးသလိုကောင်းတဲ့အနံ့ကလည်းပဲအဲ့ဒီမှာအနံ့နော်ဒီကန္တာတဏှာလေးကပေါ်နေတယ်မကောင်းဘူးဒါကြောင့်ဓမ္မောင်နှမ်းမှာနံနဲ့အနံလည်းမရှိစေနဲ့မှုေးတဲ့အနံလည်းမရှိစေနဲ့အနံဆိုရင်ရိုးရိုးလေးပဲရှိရမယ်နော်အဲ့ဒါမျိုးဒါကြောင့်ပတ်ဝန်းကျင်အနီးနားမှာအနံတဲ့ဖြစ်တဲ့အမျိုးတွေရှုပ်ထွေးနေတာမျိုးတွေမဖြစ်စေရဘူးဒါကြောင့်တရားထိုင်တဲ့ယောဂီတိမိမိရဲ့ခန္ဓာကိုယ်အတွင်းပြင်မှာအဝတ်အစားများလက်ဆက်ဆက်တန်တန်ရှင်းရှင်းဖြစ်ရမယ်အနံတဲ့ရှိတဲ့အဝတ်တွေမွေးရဘူးပြီးတော့ခန္ဓာကိုယ်လည်းပဲတင့်တော်သလိုရေချိုးပေးရမယ်သုံးသပ်ပေးရမယ်မိမိရဲ့ခန္ဓာကိုယ်အတွင်းဘက်ကဝမ်းနေလည်းပဲနော်ဝမ်းနေချုပ်နေတာမျိုးမဖြစ်စေရဘူးဝမ်းပုတ်နေတာမျိုးမဖြစ်စေရဘူးတဲ့နော်အဲ့ဒါဘာဖြစ်လို့လဲဆိုရင်ထိုးအတွင်းပြန်တစ်ခုလုံးเนาะခန္ဓာကိုယ်မတန်ရှင်းမှုရဲ့အပြင်ဘက်ကမတန်ရှင်းမှုရဲ့เนาะကြံ့မာရေးမမှန်မှုရဲ့ဒီတရားထုတ်တဲ့ပုဂ္ဂိုလ်စိတ်ကတိကောင်အနောက်ရှိဖြစ်စေတဲ့အတွက်အားထုတ်တဲ့ခါမှာညံမတက်ဘူးတဲ့။ဘာမတက်ဘူးလဲ။ညံမတက်ပါဗျာ။ညံမတက်ဘူးတဲ့เนาะအဲ့ဒါလေးလည်းမှတ်ထားတာကစာထဲမှာပါတဲ့အတိုင်းပြောတာ။တတ္တာစတဲ့အိန္ဒိရေဒါကအောက်မှာအကျယ်လာလိမ့်မယ်เนาะ။အိန္ဒိရေက၅ပါးရှိတယ်။တတ္တိန္ဒိရေ၊ဝိရိယန္ဒိရေ၊တတ္တိန္ဒိရေ၊သမာဓိန္ဒိရေ၊ပညာန္ဒိရေလို့အင်းဒီဘယ်နှပါရှိလဲ၅ပါးပါဗျာ၅ပါးအကျေရှင်းရအောင်ပါလာမယ်သူမပြောတော့ဘူးနံပါတ်၄ကတော့ခန္ဓာစသည်နဲ့သိဝင်သောပညာမရှိသောသူကိုရှောင်ကျင်ခြင်းဒါကတော့အခုနကပြောပြီးပြီနော်ဟိုသူသိပြင်ပေါ့ဗျာဟိုဒီသူသိပြင်ရှောင်ကျင်ရမှာကယောဂီပြည့်လို့ခေါ်တယ်ဦးဇင်းတို့ကယောဂီပြည့်ဆိုတာကနော်ဘာလဲဆိုလို့ရှိရင်အဲဒီဓမ္မကလည်းမလေးစားဆရာသမားလည်းမလေးစားရိတ်တာလည်းမလေးစားတော့စကားပြောကြဲကြဲကြလောင်ကြဲလောင်ကြဲလောင်နေဖြစ်နေတဲ့ယောဂီမျိုးကိုရှောင်တာဆိုရင်ပြီးတာပဲเนาะဒါတော့ဖြစ်ဖြစ်ကိုတည်သောညာနဲ့ပြည့်စုံသူကိုစိကပ်ပါဆောစောပြောပါပြီးပြီးဒါတော့เนาะဩအမတ်
ကောင်းတဲ့ပုဂ္ဂိုလ်များเนาะယောဂီတချို့ယောဂီတွေကဟိုသေးသေးချာချာအားထုတ်ထားကြတယ်တရားတွေလည်းနားထားကြတော့သူတို့ပို့ပြီးတော့သိကြတယ်ဒါတော့အဲ့ဒီလိုပုဂ္ဂိုလ်မျိုးကြတော့မိမိအဲသိကျင်တာလေးလည်းမေးလို့ရအောင်အဲ့လိုပုဂ္ဂိုလ်မျိုးကြတော့စီကပ်ပါတဲ့เนาะနောက်နံပါတ်6ကြတော့ခန္ဓာစသုတွေနဲ့နည်းနည်းတော့ဉာဏ်ပညာကိုဆင်ခြင်ခြင်းဆိုတာကဒီနံပါတ်1နဲ့နံပါတ်6ကเนาะတူပါတယ်နံပါတ်1ကတော့သူကဘာလို့ဆိုမသိလို့မေးတာနံပါတ်6ကြတော့သိပြီးသားကိုသူကပို့ပြီးတော့နော်နားလည်ပြီးတော့ကိုပို့ပြီးတော့ညံထဲမှာထင်းအောင်မြင်အောင်နော်နှလုံးသွင်းပေးတာနော်ညံအဖြစ်တော့မမြင်သေးဘူးပဲရှုမှတ်မှုအဖြစ်တော့မမြင်သေးဘူးသို့တော်လည်းပဲဟောနော်ဥပမာအပြင်ပြောမယ်ဆိုလို့ရှိရင်မြင်စိတ်ဖြစ်တဲ့ခါလေးမှာမျက်စိနဲ့အဆင်းနဲ့တိုက်တဲ့ခါမှာမျက်စိနဲ့အဆင်းကယုတ်မြင်လိုက်တဲ့ခါမှာတည်သွားတဲ့စိတ်ကဝิญဉ်စိတ်ကနန်းနော်အဲ့ဒီလိုမျိုးနော်ယုတ်နဲ့နန်းလို့ရှိတယ်ဒါတော့မျက်စိစိတ်ကုပ္ပတာရရဲ့အဆင်းရဲ့နှစ်ခုသည်သူတို့နှစ်ခုကအကြောင်းကြောင့်မလို့အကျိုးတရားဖြစ်မြင်စိတ်ဖြစ်တယ်ဒီလိုအကြောင်းအကျိုးအဖြစ်ဆင်ခြင်တာတကယ်ဉာဏ်နဲ့မြင်တာတော့မဟုတ်သေးဘူးအဲ့ဒီလိုမျိုးယုံနာအကြောင်းအကျိုးသဘောတရားခန္ဓာတွေနဲ့ပတ်သက်တာတွေကိုဆင်ခြင်မိမိကနော်ဟိုစာတွေ့သဘောကိုနားလဲမှာဟိုပြောမှဆိုရင်တော့ digest လုပ်တာပဲပိုကြည့်အောင်လို့ဆင်ခြင်တာအဲ့ဒီလိုမျိုးဆင်ခြင်တဲ့အလေးထားရှိရင်လည်းပဲတကယ်ဉာဏ်ဖြစ်တယ်နောက်နံပါတ်9ကတော့တတိယသံဖို့စဉ်ဖြစ်ရင်ဒါစိတ်ကိုညွတ်နေခြင်းဒါစိတ်ကိုလေးလေးနဲ့နဲ့ထားပါလို့ပြောတာပါနော်ကိုတတိယသံဖို့စဉ်ဆိုတာကပညာပါပဲယုံနာနေကိုကြောင်းကျိုးဖြစ်ဖြစ်ကြောင်းကျိုးသိအောင်လို့မြင်အောင်လို့နော်ဆက်စူးစမ်းတတ်တဲ့ပညာကိုဓမ္မဝိစီယဆိုတာအဲ့ဒီလိုမျိုးဖြစ်ရလေအောင်မိမိစိတ်ထက်ကလည်းပဲရရလေအောင်စိတ်ထက်မှာနှလုံးသွင်းဆင်ခြင်လေးလေးနဲ့နဲ့ထားပါတဲ့နော်ဒါကြောင့်အဲ့ဒီဒီခုနှစ်ပါဒီအကြောင်းရဖို့တတိယတန်ဖိုးစဉ်အဲဓမ္မဝိဇ္ဇာတန်ဖိုးစဉ်ဖြစ်ဖို့အကြောင်းတရားဒါခုနှစ်ပါးလို့ခေါ်ပါတယ်ဒီခုနှစ်ပါးနဲ့နော်ခုနှစ်ပါးလုံးကြီးမရှိရင်တောင်မှပဲလိုအပ်တဲ့အကြောင်းအရာလေးတွေကိုနော်ရှိတယ်ဆိုလို့ရှိရင်ဒါဓမ္မဝိဇ္ဇာတန်ဖိုးစဉ်မိမိမှာဖြစ်ပါလိမ့်မယ်ဒါကြောင့်ဒီတစ်ပတ်ကတော့ပဋ္ဌာယဆရာလည်းရှိသေးတော့ဒီနေရာလေးမှာပဲရပ်နားပြီးတော့ဓာတ်ခေါ်ကြအောင်ဆိုဗျာ gain သာဓုသာဓုသာဓုပါဗျာ